7A TV ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ COVID-19 ကာလအတွင်းမှာစီးပွားရေးလုပ်ငန်းတွေလည်ပတ်နိုင်မှုအစိုးရကဘီလီယံ100လုပ်ငန်းတွေကိုစတင်ထုတ်ချေနေပါပြီဒါနဲ့ပတ်သက်ပြီးတော့အခုဆိုရင်တော့လုပ်ငန်းပေါင်း300ကျော်လောက်ဘီလီယံ30ကျော်လောက်ထုတ်ချေပြီးသွားပါပြီဒါကြောင့်ဒီချင်းငွေတွေဘယ်လိုအလုပ်ဖြစ်နေလဲဒီလုပ်ငန်းတွေထဲမှာကိုလည်ပတ်နေပြီလားဆိုတာကိုကျွန်တော်တို့ဒီတစ်ခေါက်ဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ဒီဆွေးနွေးမှုမှာတော့ကျွန်တော်တို့ဧည့်သည်တော်တွေကိုဖိတ်ခေါ်ထားပါတယ်ခင်ဗျာအရင်ဆုံးမိတ်ဆက်ပေးတင်တာကတော့ကုန်တယ်ဆက်မှုအတင်းချုပ်ရဲ့တွဲဖက်အတွင်းမှုဆရာဦးအောင်စိုးတာပဲဖြစ်ပါတယ်ဆရာမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်နောက်ထပ်တစ်ယောက်ကတော့ခီးသွွားလုပ်ငန်းရှင်တဦးလည်းဖြစ်ပြီးတော့မြန်မာနိုင်ငံခီးသွွားလုပ်ငန်းကော်မတီရဲ့တက်တည်ပညာရှင်တဦးဖြစ်တဲ့ဆရာဦးတက်လွင်တို့ပဲဖြစ်ပါတယ်ခင်ဗျာဆရာမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဦးမင်္ဂလာပါဟုတ်ကဲ့ပါကျွန်တော်တို့ဒီကနေ့အတွက်ဆွေးနွေးကမ်းလေးစတင်လိုက်ကြပါတော့နော်ဆရာဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာအရင်ဆုံးကျွန်တော်ဆရာဦးအောင်စိုးတာကိုမိန့်ခွန်းလေးနဲ့စတင်ကြင်ပါတယ်ခင်ဗျာဟုတ်အရင်ဆုံးပေါ့ကျွန်တော်တို့ UMSCCI ကချင်းငွေတွေလျှောက်ထားတဲ့အပိုင်းမှာကျွန်တော်တို့သိရတာကတော့ဒီလျှောက်လာတဲ့လက်ခံနာစပြီးတော့ဒီနေ့အထိပေါ့နော်ပါဝင်ကူညီနေတဲ့အဖွဲ့အစည်းတခုလည်းဖြစ်တယ်လို့သိထားရတယ်ခင်ဗျအဲ့တော့ဆရာတို့စတင်ခဲ့ကာလကနေပြီးတော့ဒီနေ့အထိပေါ့နော်လျှောက်လာတဲ့လက်ခံနေတဲ့အချိန်မှာချင်းငွေရမှအသက်ဆက်လို့ရမယ့်အခြေအနေရှိတဲ့လုပ်ငန်းတွေပေါ့နော်ဂျာဂိုင်းတော့အဖြစ်ဘယ်လောက်လောက်ရှိမလဲဘလို့အပိုင်းတွေအဓိကပါဝင်နေလဲပေါ့နော်ဘယ်လောက်လောက်ထိရောဒီအခြေအနေတွေမှာထိရောက်နေပြီလဲဆိုတာကိုဆရာအနေနဲ့အရင်ဆုံးဆွေးနွေးပေးစီခြင်းပါတယ်ခင်ဗျ။ဟုတ်ကဲ့ပထမဆုံးဝေကွန်ပေါ်မှာကျွန်တော်ကနေလို့ရှိရင်ကျွန်တော်တို့ဒီဘက်ဒီချင်းငွေလို့ပြောတဲ့အခါမှာရှောက်လာနေလာပြီးတော့ချင်းငွေရှောက်လာလို့လက်ခံတဲ့အချိန်မှာကျွန်တော်တို့ကဒီ COVID sample ဆက်ပြီးတော့ထိခိုက်နေတာမျိုးရှိနေတယ်လုပ်ငန်းတွေကုမ္ပဏီတွေကဒီအစိုးရရဲ့ဒီ100 billion လုံးကိုဟိုရှောက်ခွင့်ပြုပါမယ်အဲ့ဒီနေရာမှာဟိုအကြီးပထမဦးဆုံးဦးစားပေးကတာ၃ခုဆိုပြီးစဆက်နေတာပထမဦးဆုံးကတော့ဒီရှေ့မှာလည်းအကြီးကုတက်လွန်တို့ရှိပါတယ်သူတို့ ministry က hotel and tourism industry ကထိခိုက်နေတာကိုအများဆုံးဆိုတော့ဘယ်သူမှမပြောခင်ကနေကကျွန်တော်ကုန်တယ်ဆက်မှုအတဲ့ကျုံမှာဤသာစီမံခန့်ခွဲကော်မတီရဲ့အစည်းအဝေးလုပ်နေတဲ့အချိန်မှာကိုကသူတို့လည်းအစည်းအဝေးလုပ်ပြီး ready down ဖြစ်နေပြီးတွက်ချက်ပြီးနေပြီလို့ကျွန်တော်အကြံဉာဏ်ပေးပါတယ်အဲ့တော့ပထမဦးဆုံးကုန်တယ်ဆက်မှုနဲ့စပြီးတော့ဒါတွေပြောကြတဲ့အချိန်မှာကုန်တယ်ဆက်မှုရဲ့ဒီလိုဒီဟိုတယ်နဲ့ဒီလိုလမ်းရှင်တွေပါလာခဲ့တော့ဒါလည်းတိကျတယ်လို့အများဆုံးပြောကြတယ်ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့ကတက္ကသိုလ်လုံးမှာပြဿနာဖြစ်တဲ့အတွက်ကြောင့်စာဝင့်နေရေးခက်ခဲသွားလိမ့်မယ်အဲ့တော့စာဝင့်နေရေးကိုထုတ်လုပ်နေတဲ့ဒီလုပ်ငန်းတွေကိုဦးစားပေးနေတယ်ဆိုတဲ့အားစဉ်းစားလဲသူတွေကြက်တက်မှမရဘူးပေါ့အဲ့တော့စာဝင့်နေရေးဆိုတဲ့ကောင်းတဲ့နေရာမှာကပဲလဲကျွန်တော်ကဒီ MSCI နေနဲ့စာစဉ်းစားတာကအသေးစားထုတ်လုပ်မှုဒီလုပ်ငန်းထုတ်လုပ်မှုလို့စားသောက်ကိုထုတ်လုပ်မှုလုပ်ငန်းတွေတော့အသေးစားလုပ်ငန်းတွေဆိုစဉ်းစားတယ်နောက်တစ်ခုကဒီလုပ်အားအများဆုံးလုပ်သားပြည်သူပေါ့ထုတ်လုပ်မှုဒီဝန်ထမ်းတွေအများဆုံးတည်ရှိနေတဲ့အထည်ချုပ်လုပ်ငန်းနဲ့ CMB ထုတ်လုပ်မှုလုပ်ငန်းတွေပေါ့ဒါဒီပုံမှာကျွန်တော်တို့ကပူးပေါင်းစတင်တယ်လို့စစလာတယ်ဒါပေမဲ့ခုနမိုးညိုလို့ပြောတဲ့ဒီဟာမှာကြတော့ဘယ်အဖွဲ့အစည်းတွေထိခိုက်မှုရှိတယ်လို့ပြောတဲ့အခါမှာ COVID ကကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ဒီ industry တုံးမှုတွေမကဘူးကမ္ဘာတစ်နိုင်ငံတည်းမကဘူးဒါကဘာလို့မှရှိတဲ့ industry တိုင်းကထိခိုက်နေပါလဲ။အဲ့အတွက်ကြောင့်ဒီချင်းငွေတွေထုတ်ပြီးတဲ့ချိန်မှာဘယ်လောက်ပဲထုတ်ပြီးကြော်တင်နေလောက်ရတယ်ဆိုတာမရှိနိုင်သေးဘူးလို့နေရတယ်။နောက်တစ်ခုကထုတ်ပြီးတယ်ဆိုတဲ့အခါမှာလည်းဒီ industry တွေမှာဒီ blow impact ဖြစ်တယ်လေ။ဥပမာရှေ့မှာဆိုလို့ရှိရင်ပြောပါရဲကျွန်တော်တို့ဒီ hotel တွေခီးဆိုရင်တို့ at the zero ဖြစ်သွားပြီ။ at the zero ဖြစ်သွားရင် survivor ဘယ်လိုသွားကြမလဲဆိုတဲ့အားတွေကလည်းတော်တော်ကြီးပဲအဲ့တော့ကျွန်တော်ထိခိုက်မှုဆိုတဲ့ဟာကိုတိုင်းတာတဲ့အခါမှာအဲတော်တော်ကြီးစိတ်ဝင်စားဖို့ကောင်းတယ်တယောက်နဲ့တယောက်နဲ့စဉ်းစားပုံနဲ့မတူဘူးတွက်ချက်ပုံနဲ့မတူဘူး industry တစ်ခုနဲ့တစ်ခုယူဆပုံနဲ့မတူဘူးပေါ့နော်အဲ့တော့ကျွန်တော်မြင်တာတော့ industry တိုင်းကထိခိုက်တယ်အဲတအားကြီးကိုထိခိုက်ကြတယ်အဲဒါပေမဲ့ဒီဟာကိုပဲတချို့လည်းအဆင်ပြေသွားတဲ့နေရာတွေရှိတယ်ဥပမာ digital marketing လို့ခေါ်မျိုးဒါတွေဆိုဒီပုံမှာအပြစ်မှာ marketing လုပ်တာကနေ digital marketing ပုံမှာအတိုင်းရောက်လာပေါ့ဒါတွေကဒီပုံမှာ benefit ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တို့အခုမိကွန်ရထိခိုက်မှုလို့ပြောလို့ရှိရင်တော့ကျွန်တော်တို့ထိခိုက်မှုကအများကြီးထိခိုက်ပါတယ်ဒီ UMSCCI ကဒီပထမဆုံး front row တောင်းပြီးတဲ့အခါမှာတွေ့ရတဲ့အခါတော့အများစုကပထမဆုံး first category တုံးလို့ရှိလိုက်တာတုံးကတ္တရီပါကိုလာတင်နဲ့ဒီလျှောက်တာချင်းပေါင်းက4000လောက်ရှိတဲ့ထဲမှာအကုန်လုံးကဆိုဆိုဝါထိခိုက်နေတယ်လို့ကိုယ်ကိုတုံးတက်ထားတဲ့ငွေကြီးပဲလို့ကြားတယ်အဲ့တော့ကျွန်တော်တို့ဒီ4000နဲ့ကလောက်ကိုindustry တိုင်းမှာရှိတဲ့ company တိုင်းတွေပါထိခိုက်နေကြတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ကျွန်တော်ဆရာဦးသက်လွင်တိုးကိုထပ်ပြီးတော့ဆက်ပြီးမေးကြည့်ကြပါမယ်ခင်ဗျဆရာကလုပ်ငန်းရှင်တယောက်အပိုင်းကနေပေါ့နော်ကျွန်တော်တို့နည်းနည်းဆွေးနွေးပေးစီလိုပါတယ်
ဒီကတော့ဆရာဒီအစိုးရကအခုထုတ်ချင်းနေတဲ့ကာလမှာဒီငွေတွေကတကယ်လိုအပ်တဲ့လုပ်ငန်းတွေတဲ့ကိုရောက်ရှိပြီးတော့လည်ပတ်နေပြီလားပေါ့နော်ဆရာရဲ့လက်ရှိအတွေ့အကြုံလေးရင်ဆုံးပြောပြပေးပါအောင်ဆရာโอเคဟိုဟာဒီအစိုးရရဲ့ဒါ subsidize လုပ်တဲ့ soft loan နဲ့ပေါ့နော်ဒါဒီအစိုးရလက်ဖြစ်မှာပါဒါပမာဏလုံးဒါဟိုတိုက်ရိုက်အဲ့ဒါဟိုဟိုအတူတူနဲ့ဆိုတာနဲ့ကြီးတာဆိုတော့လေကျွန်တော်တို့ဒီ parallel ဆန်းကဒီလိုသတင်းကြားလိုက်တယ်မှာအားလုံးကကျိုးဆိုပါတယ်အခုဆိုတလဝယ်လောက်ရှိမှာပေါ့အဲ့ဒီအတွင်းမှာခုနပြောပြီးပေါ့30 billion ကျောက်တော့ဟိုပေးသွားပြီအဲ့တော့ဟိုလေ3သုံးအခုဒါသရုပ်ထပ်ပုတ်ကိုလည်းလာတော့မယ်မသိရပါဘူး3ကျော်လောက်လဲဒါပြောလို့ဆိုကျွန်တော်တို့ tourism sector မှာတော့ဟိုရတဲ့လူတွေရတယ်ပေါ့ပြင်းတဲ့အတိုင်းနဲ့ဟိုပြည်မရကြတာလည်းတွေ့ရတယ်ပေါ့ဟိုအဲ့ဒီခါမှာဟိုကျွန်တော်တို့ကဘူလာရောဒီဒီအတွက်ဟိုကျွန်တော်တို့ဒီ company ဖွဲ့ပြီးတော့လုပ်ကြတော့ကျွန်တော်တို့ဘက်က propose လုပ်တာတော့ကျွန်တော်တို့ရှိမှာ tourism ဆိုတာကဒါဒီအောက်မှာကျွန်တော် hotel စီခုနဟို travel and tour တွေနောက်ကျွန်တော်တို့စားသောက်ဆိုင်လုပ်ငန်းတွေနဲ့ transport sector စီပေါ့နော်ပြီးတော့မှ airline တို့ဘာလို့တော့ဒါဟိုအရင်အရင်ကြီးကြီးတယ်နောက်ကျပြတ်သွားတယ်တော်တော်စီတော့တနင်္လာနေ့ပိုင်းလုပ်နေတဲ့ SME အများစုပါတယ်ဆိုပြီးနေရာထုတ်လုပ်နေတယ်ဒီဒါတွေမှာပါဝင်နေတဲ့သူက soft skill တွေပေါ့နော်ဒါကျွန်တော်တို့ဟိုသူတို့က labor တွေက skill တွေပို့ semi skill တွေပါတယ်အဲ့တော့ဟိုဒီဒါတွေကိုရဖို့ဆိုတာဆိုချင်းခုယူပြီးတော့ပြုစုပြောင်းနေတာဆိုတော့သူတို့ရဲ့လိုအားနဲ့ကျွန်တော်ကနိုင်ငံကို export အနေနဲ့ရလာခဲ့တာရလာခဲ့တယ်ဆိုတော့ဒီလိုအချိန်မှာဟို inbound ရောအောက်ပေါင်းပြုစုလာ0ဖြစ်သွားတဲ့အချိန်ပေါ့နော်ဒီ break ဆက်ပြီးတော့ total 0ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဒါဘာလုပ်ကြတော့ဒါဒီလိုသူတို့ရက်ပြီးပေါ့အဲ့တော့အရင်ဖြစ်ခဲ့တဲ့ဖြစ်စဉ်တွေပါလေရှိခဲ့ဘူးပါလေကျွန်တော်တို့2007 2008ရင်းခင်းနေနောက်ပြည့်စုံဖြစ်တဲ့ဆိုတော့ကျွန်တော်ကထွက်ပေါက်ရှိတယ်နော်သူတို့တွေကမြန်မာပြည်ကနေပြီးတော့အခြားနိုင်ငံတွေမှာသွားလုပ်ကြတယ်တော်တော်များများလဲ area ပြောင်းပြီးလုပ်ကြအောင်သူတို့ supply လုပ်နေနော်ဟို carrier ပြောင်းလို့လည်းပြည်တွင်းမှာအခြေအနေပေးနေတယ်အခြား industry တွေကမရှိတဲ့အခုကျတော့ဘာလို့ရှိခဲ့ပြင်မှာရှိတဲ့ကမ္ဘာတစ်ကမ္ဘာလုံးရဲ့ဒါ issue ဖြစ်သွားတဲ့ဆိုတော့ပြင်သွားဖို့လည်းမလိုဘူးပြင်ကလာတဲ့လူတွေအကြောင်းကျွန်တော်တို့ကဒီမှာရပ်တည်ဖို့အတွက်အရေးကြီးကြောင်းဒီငွေကြေးတွေကိုကျွန်တော်ကဖြေချာပေါ့ပေါ့ဟိုမှန်မှန်ကန်ကန်ရဖို့အတွက်တော့အရေးကြီးပါတယ်အဲ့တော့ဒီခါမှာတော့ဟိုတွက်ချက်တဲ့ proposal ဘိုင်းကအရေးကြီးလို့ထင်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီလိုဟိုဘာပေါ်လဲနာဒီလိုမှာပါဝင်ပါဘူး။ဘာပေါ်လဲ skill တွေပါလေ။အမှန်တကယ်ရောက်ဖို့အဲဒါမြတ်ကတော့ကျွန်တော်တို့တွက်ချက်ချက်မှာတော့ဟိုဘာတွေတွေ့ရလဲဆိုတော့ဟိုတင်ထားတာ3,500ထားတော့90လောက်ပဲရတယ်။ချုပ်လည်းဒီချက်နည်းတယ်အဲ့တော့20% 30% နဲ့တော့ပဲရတယ်ဆိုတော့လေတချို့ကပြန်အပ်တာတွေတချို့လည်းမကြိုက်တာတွေပေါ့ပေါ့ဟိုပေါ့ပေါ့သူညာနဲ့နာမည်ဘယ်ဖတ်တင်တဲ့ပုံစံမျိုးနဲ့ပြောကြတာပေါ့ဘာပြောကျွန်တော်က something is better than nothing ပါသူ့အခြေအနေမျိုးမှာဒီဟိုဒီလည်းဟိုပေါ့ကျွန်တော်တို့ပေါ့ပေါ့ရှင်းရတဲ့မိဘတို့အောင်နေရှိတာလေးကိုကျွန်တော်တို့ထောက်ပံ့ပြုပေးတာကိုလုံးအောင်တောင်းပြီးနေရာနဲ့ရေဝေးမျှစားကြပါအဲကျွန်တော်တို့ဆိုလိုတာကတော့ဒီအချိန်မှာကျွန်တော်တို့ကဟိုအလို့ရှင်လူသမားရဲ့လူရှိတော့ပေါ့အားလုံးကဒီလေးဒီနေ့ဟို website ပြတော့ပြီးတော့မြုပ်တော့မဲ့လေးကြီးကိုကျွန်တော်ဝိုင်းပြီးတော့ဟိုလုပ်တဲ့အခါမှာဒီခုနပြောတဲ့ထောက်ပံ့နေရလို့ပါပဲကျွန်တော်အားအင်းနေလို့ပါတယ်ဒါကြောင့်ကျွန်တော်ကဒီဟာကိုတော့ဟိုမလို့အလားပဲနဲ့ကြံ့ကြာနေတာလေးတော့ခုနပြောလို့ပေါ့ဟိုခုနပြောလို့တင်ပြတဲ့ approach တွေပေါ်မူပြီးတော့ပဲသူကထောက်ပံ့ချက်ပေါ်မူပြီးပြီးရတဲ့အခါမှာဟိုကိုယ့်ရဲ့တင်လာတဲ့ဟာတာတွေပါညာကြတော့ရှိမှာပေါ့ဒါပေမဲ့ဒီဟာလေးတွေတော့ကျွန်တော်ကအဲ့ဒါခုနပြောတဲ့ something is better than nothing ပေါ့နော်လက်ခံပြီးတော့ဟိုတုံးကြည့်ပါနောက်ပို့ဝန်ထမ်းတွေကိုဆွဲဆန့်လို့ရတယ်များဆွဲခံပြောရရင်တော့ကျွန်တော်တို့ရှိတဲ့ဟိုငွေကြေးအခြေအနေလေးနဲ့ဝန်ထမ်းအုပ်စုကိုကျွန်တော်တို့ကချိန်မယ်ဆို3လလောက်ပဲချိန်နိုင်တယ်ဒီတဲ့နောက်ပိုင်းမှာအခြေအနေကမပြေဘူးဆိုတော့ကျွန်တော်တို့ကသူတို့တွေကို lay off လုပ်ဖို့ပဲ without pay leave နဲ့ပဲသွားဖို့ပဲရှိတော့အဲ့အချိန်မှာအစိုးရရဲ့ထောက်ပံ့ရလာရင်တော့လေကျွန်တော်တို့6လလောက်ချိန်ထားတယ်6လလောက်ပြန်မှကျွန်တော်တို့လုပ်ငန်းတွေရတယ်ညှော်နေရတာပေါ့နော်ဒီဟို inbound တွေမလာသေးရင်တော့ domestic ကြီးလာမယ်အခြားကျွန်တော်တို့အလားမဖြစ်မနေလာမယ်တိုးရီအတွက် service ပေးရပြီဆိုတော့လုပ်ငန်းလေးတွေလည်းပတ်တယ်ဒီကြားထဲမှာကျွန်တော်တို့အခြား career နဲ့ဆက်ဆက်တဲ့လုပ်ငန်းလေးတွေလုပ်မယ်ဆိုရင်လည်းအဲကျွန်တော်အခြေအခုရသွားတော့အခြေအနေမပြတ်ဘူးပေါ့ဒီလိုလေးတော့ကျွန်တော်တို့အခုတော့ short term plan mid term plan လေးတွေထားပါတယ် long term ကတော့ကျွန်တော်ထင်တယ်အဲ at least 9နှစ်လောက်ကြီးကျွန်တော်မှန်တာပေါ့နော် short term ကတော့ဒီတစ်နှစ်ပြည့်မှာကျွန်တော်တို့ဟိုအခြေအခုဟိုပေါ့ solution အတွက်လုပ်ရမှာဖြစ်ပါတယ်ဒါကြော
ကြောင့်မလို့ကျွန်တော်တို့ဒီချိန်မှာတော့ခုနပြောသလိုတားတယ်နားတယ်ရတယ်မရတယ်ဆိုတော့အဲ့ကိုရတာတဲ့ချိန်မျိုးကိုဟိုဒီမိနစ်အောင်ဝိုင်းထိန်ဖို့လိုတဲ့ချိန်မျိုးကိုကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကျွန်တော်ဆရာဦးအောင်စိုးတာကိုအလှည့်ပေးချင်ပါတယ်ဆရာဆရာပေါ့နော်ကျွန်တော်တို့အခုသိချင်တာကတော့ဒီချင်းငွေကအစိုးရထုတ်ပေးတဲ့ရည်ရွယ်ချက်ကပေါ့နော်ဆရာဒီလုပ်ငန်းလေပတ်ဖို့နဲ့လောက်ခလာစာတွေရှင်းပေးဖို့ဆိုပြီးရည်ရွယ်ချက်နှစ်ခုနဲ့ထုတ်ချေးပေးတယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်ဆရာအဲ့တော့ဒါကရေတိုကူစားမှုတစ်ခုပဲလားပေါ့နော်ရေရှည်အတွက်ဆိုရင်ရောဘလို့ဆောင်ရွက်တင်လဲပေါ့နော်ဆရာအဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးပြပအောင်ဆရာဟုတ်ကဲ့အာဒီဟိုမှန်ပါတယ်မြေကုန်းနဲ့ပါလည်းအဖြေပါပါတယ်စပြီးကြီးညာကနေကကျွန်တော်မတ်လ29ရက်နေ့မှာအဲကျွန်တော်တို့ဒီအစိုးရကနေကြီးညာရက်တစ်ခုထုတ်ပါတယ်30ရက်နေ့ကစပြီးတော့ရောက်ပါလိမ့်ဒီလက်ခံပါတယ်လို့ကျွန်တော်မှတ်မိပါတယ်အဲ့ထဲမှာပါပါလဲဆိုတော့တစ်ကပထမဦးစားပေးကဏ္ဍ3ခုဒီဆိုဆိုအပြောရကဏ္ဍ3ခုပါကျွန်တော်ကပထမဆုံးက tourism hotel and tourism sector မှာအထူးအဲလူတိုင်းတည်ရဲ့အထဲမှာအစောကြီး0ဖြစ်သွားတယ်လို့ယူဆတယ်ပေါ့နော်အဲ့တော့ကခုနကဟိုဘူတက်လို့ပြောပါရဲဟာဒီဒီ technically တခုတခုကိုအစားထိုးလုပ်လို့မရတယ်ဆိုတော့မှန်ပါလိမ့်မယ်အဲ့တော့ကျွန်တော်ညာဒီလို industry ပါပါတယ်နောက်တစ်ခုက CMB လို့ခေါ်တဲ့ဒီရုက္ခလာပါစားပေါ့နော်အဲဒါမျိုးတွေပါပါတယ်နောက် SME ပေါ့ဒီအသေးစားတွေကိုယ့်ကကို survive မလုပ်နိုင်ဘူးအကြီးကြီးလည်း survive လို့ပို့အရန်ခက်ပါတယ်ကြီးလေးပို့ခက်နေမှာပေါ့ဒါပေမဲ့အသေးလေးမှာno other choice ဆိုတဲ့ကောင်းတင်လို့ယူဆပါတယ်ဒီလို၃ခု category ၃ခုအစိုးရစပြီးပြီးတော့ချင်းငွေကိုစပြီးတော့လုပ်ပေးပါတယ်ဟုတ်ဆရာဒီဒါကရေတိုကူစားမှုတစ်ခုပဲလားပေါ့နော်ရေရှည်အတွက်ဆိုရင်ဘယ်လိုဆောင်ရွက်တင်နေဆိုတာလေးကိုဆွေးနွေးပေးစီချင်ပါဆရာကျွန်တော်တို့ဒီချင်းငွေစထုတ်ပြီးတဲ့အခါမှာဒီကောင်းတင်ဒီအရေးကြီးကဏ္ဍ၃ခုပထမဦးစားပေးကဏ္ဍ၃ခုပြီးတော့နောက်တစ်ခုကဒီချင်းငွေကိုသူကပုံနှန်းနေလာတာပြီးကိုဖက်ဒရယ်ဒီ၃လကကာလာတို့ကိုကျွန်တော်တို့ကဒီဟိုချက်ချင်းကြော်တော့ဖို့ပေါ့အဓိကတော့ short to the point ကျွန်တော်တို့ပုံမှန်စကားနဲ့ပြောလို့ရှိရင်တော့အရသုံးစကားနဲ့ပြောရင်တော့ဝန်ထမ်းတွေအလုပ်ကိုင်းထိုက်တင်တော့ဒီနေရေးပေါ့နောက်တစ်ခုကတော့လုပ်ငန်းတွေဒီလေပတ်နေတဲ့လုပ်ငန်းတွေမှာ zero မဖြစ်အောင်ပေါ့အဲကျွန်တော်ဒီနှစ်ခုကိုရည်ရွယ်ပြီးတော့ဆိုရတာထုတ်ပြရလို့အချိန်ကြီးကျွန်တော်တို့ဒီလိုပဲဆွေးနွေးနိုင်ခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့ကပထမဦးစားပေးကိုကကျွန်တော်ဝန်ထမ်းအင်အားများစုရှိတယ်နေရာဘာလို့ကမဖြစ်မနေဆက်လက်လို့မဖြစ်မနေလို့ပြောတဲ့အခါမှာတော့လုပ်ငန်းနဲ့ကတော့ကိုဟာမဖြစ်မနေဘူးပေါ့ဒါပေမဲ့ကျွန်တော်ထင်တယ်ဒီအစိုးရဘက်ကနေကြည့်တဲ့အခါမှာသူကစာဝင်နေရေးဆေးဝါးအကူတွေကိုစကြည့်ပြီးတော့မဖြစ်မနေဒီ market ထဲမှာဒီလေပတ်ရမယ်ဟာကိုကျွန်တော်တို့ဟိုစတင်ထုတ်ပေးတယ်လို့ပြောပါတယ်အဲ့တော့ရေတူအားဖြင့်ကတော့ကျွန်တော်တို့စပြီးဆွေးနွေးတဲ့အချိန်မှာတော့3လလောက် impact ဖြစ်နိုင်တယ်ဒါ3လလောက်အနည်းဆုံး impact ဖြစ်နိုင်တယ်လို့ကျွန်တော်စကားပြောပါ့။အဲ့အတွက်ကြောင့်ဒီအထဲမှာအလုပ်ကိုင်းရှားပါသွားမယ်။အဲရှားပါသွားမယ်ဆိုတာနဲ့ဆိုင်ရင် community တွေလုပ်ငန်းတွေက revenue zero နီးပါးဖြစ်သွားမယ်။ zero ဖြစ်သွားရင်ဝန်ထမ်းတွေကိုလောက်ကလာစားပြီးလို့ဆိုတာမဖြစ်နိုင်ပါဘူး။အဲကျွန်တော်တို့ပုံမှန်တစ်ကမ္ဘာလုံးမှာရှိတဲ့ policy က no work no pay ပဲ။ဒါပေမဲ့ကျွန်တော်တို့ဒီဘာတွေကတက်နိုင်တဲ့လုပ်ငန်းရှင်အလုပ်သမားဆွဲဆန့်ပါကြတယ်။အဲညှိနှိုင်းကြတယ်။အဲ့တော့ဒီလိုဘာလို့ပြောလဲဆိုရင်ကျွန်တော်တို့ဒီကမ္ဘာလုံးမှာရှိတဲ့ race တွေငွေချင်းတွေဆိုရင်တချို့ဆို layer တွေလို့ခေါ်ပေါ့ layer တွေလို့ခေါ်ပြီးဟာ match lock company က layer တွေလောက်ခံနေရပြီဒီကမ္ဘာလုံးမှာအဲ့တော့သူတို့တွေကဒီဟို no pay leave တွေတွားနေကြပြီဒါကဟို HR ဒီ labor policy တွေဘယ်လိုပဲတွားဘယ်လိုပဲထားတာ company က survival မလုပ်နိုင်လို့ဆိုလို့ရှိရင်ဒါ first trend ကတူလိုက်တာအဲ့တော့ကျွန်တော်ဒါ no work no pay ဆိုတဲ့ policy လို့ဒါပေမဲ့ဒီမှာကျတော့ကျွန်တော်ညီကကဘာပေါ်မှာအဲတခုကျွန်တော်ဟိုနှိမ့်ကြတယ်လို့ဒီတိုင်းကဘာမှပြီးလို့နှိမ့်ကြဆုံးကတ်ထူရမှာပါတယ်လို့ပြောရင်းတယ်ကျွန်တော်ထင်ကျွန်တော်တို့တည်င်းမှာမှားဘူးဆိုရယ်ပေါ့နော်ကုမ္ပဏီတွေလက်ထဲကိုဝေကြီးကိုအမြန်ဆုံးနဲ့ပထမဦးဆုံးထည့်ပေးနိုင်တဲ့နိုင်ငံတွေမှာနေမှာပါတယ်လို့ကျွန်တော်သိပါတယ်ထိတ်ဆုံးအောင်တော့ဖြစ်မလာတော့မသိဘူးပေါ့နော်ကျွန်တော်ထင်တယ်ကျွန်တော်တို့ policy ကိုစပြီးတော့အဲဟို apply လုပ်တာကြီးညာတာ29ရက်နေမှာစကြီးညာတယ်30ရက်နေမှာ form လက်ခံတယ်9ရက်နေမှာဟုတ်လည်းကနာပြေးလိုက်တယ်။တကြံပြီးတော့ပထမဦးဆုံးဖွင့်ပြီးတော့ပထမဦးဆုံး3ရက်ထဲမှာကိုတချို့ကုမ္ပဏီတွေကိုလုပ်လို့ပြီ။တကြံတိုင်းငယ်9ရက်နေ့နာမှာကိုဟိုဟို form တွေစာတွေ data တွေကိုလုပ်ကုန်ပြီပေါ့နော်။အဲတော့ဆက်ဟိုအဲတော့ကျွန်တော်မြင်တာတော့ရေရှိနဲ့ရေရှိလုံးကကုကားမှုကအနိုင်လို့ရပါမယ်။ကျွန်တော်တို့ဒီဟာကရေတိုလို့တော့ပြောလို့မရဘူး။ချက်ချင်းရှိတဲ့ပတ်စံအိတ်ထဲကဟိုကျွန်တော်တို့ဒီသားစုတစုလို့ပြောရင်အိတ်ထဲကရှိတဲ့ပတ်စံကိုဟိုတာသမီတွေကိုချက်ချင်းခဏထုတ်ပြလိုက်တယ်ခဏဖြည့်ရှင်းထားလိုက်ဆိုတဲ့အနေထားမြင်တယ်အခုလည်းဦးဆက်အောင်တို့ဦးမင်းပိုင်တို့ကိုယ်တိုင်ဦးစီးတယ်
sustainable development ဒီနောက်ကနေ policy တွေအဲနောက်မှာအရင်တော့ထုတ်ထားခဲ့တဲ့အားတွေရှိတယ်အခုဒီမှာ covid ရဲ့နောက်ကဒီ funds တွေ similar package တွေဥစားမှုဒီမျိုးပဲဟိုဒီကြီးထားတဲ့ package တွေထွက်လာလို့ဒီနေရာတွေကျင်းနေကျင်းထားတယ်နောက်ထပ်လည်းအဲကျွန်တော်နိုင်ငံတော်တန်ငံ dollar စုကိုတိုင်း facebook မှာပြောသွားတဲ့ဟာနောက်ကနေပြည်နေရာတွေထွက်လာမယ်ဆိုတော့အဲအားလို့ပေါ့နော်ကျွန်တော် university အနေနဲ့လည်းဆက်ပြီးတော့တောင်းနေပါတယ်ကျွန်တော်ရဲ့ push ကကျွန်တော်တွေလည်းတင်ပြထားတာရှိနေပါပြီကျွန်တော် university ရဲ့ဒီ direction push run as a direction တော့ဟိုပေါ့နော်ညီနိုင်တဲ့ direction တွေကဒါကနှစ်လတည်းနဲ့သုံးလတည်းနဲ့ပြီးသွားမဲ့တဲ့ပိုင်းဟုတ်ပါဘူး covid ရောဂါဆိုတာကကျွန်တော်တင်တဲ့လူတွေရဲ့ကျန်းမာရေးဟာဆေးထွက်လာလို့ရှင်ဒါက immunity ဖြစ်သွားမယ်ကောင်းသွားမယ်ဆေးကောင်းရင်ပျောက်သွားမယ်အလွန်ဆုံးဖြစ်ရင်ကျွန်တော်လူတိုင်းတည်တဲ့ဥပမာကားရောဂါလို့ပေါ့ရာသီဒီကနစ်ပတ်လည်ရာသီချိန်မှာပြန်ဖြစ်လာမယ်ဆေးကောင်းရင်ပျောက်သွားမယ်ပေါ့အဲဒါပေမဲ့ကျွန်တော်တို့ဒီစီးပွားရေးဟာကလဲကျူသွားရင်ကျွန်တော်ထင်တယ်ရိုင်သွားတာနည်းနည်းတော်ကြီးတယ်လဲကျူသွားရင်ပြန်ထားဖို့ပြောတယ်ဆိုတော့ကျွန်တော်တို့ကအရင်ကဆရာခုနအခုဥဒေလုံပြောပါလေကျွန်တော်တို့ Nagis ကလာကျွန်တော်တိုင်းပြည်ဖြစ်တယ်တိုင်းပြည်မှာတောင်မှဥပမာ ARV region မှာဖြစ် Delta region မှာဖြစ်တယ်ရှမ်းပြည်ကလာကူကြတယ်စကိုင်းတိုင်းရလာကူမကချင်ပြရလာကူပဲပေါ့အဲဒီဟာကကျွန်တော်ကဗမာတနိုင်ငံလုံးလို့မကောက်တက္ကသိုလ်လုံးဖြစ်တာကိုယ်ကူမဲ့လူပုံချီအဲကူမဲ့လူကိုယ်တိုင်ကလည်းဟိုသူကိုယ်တိုင်ကိုဟိုထောက်ခံနိုင်ရလားထထူနိုင်ရလားတော့မသိဘူးဖြစ်နေကြတယ်ပေါ့နော်အဲတော့ဒါကတယောက်နဲ့တယောက်နဲ့လည်းငါတို့တော့ကတိကူဝတ်ဒီအဲ8 day fancy အားရလေကြော်ထင်တယ်မလွယ်ဘူးပေါ့နော်အမေရိကကိုယ်တိုင်ကမလွယ်ဘူး World Bank နဲ့တက္ကသိုလ်လုံးကိုကူဖို့သူကြည့်တယ်ဆိုတော့သူဘယ်ကစလို့ရမှာတော့ဟိုသူတို့မနေစင်းသားနေရပြီပေါ့နော်အဲတော့ကျွန်တော်အမြင်ကတော့ကျွန်တော်တို့အစိုးရကအရန်ပါနဲ့လိမ်ပါစွာနဲ့future roadmap လုပ်ပေးရမယ်။လုပ်ခဲ့တဲ့တုံးကမတိုင်ခင်လုပ်ထားခဲ့တဲ့ဘာ plan ဘာ roadmap နဲ့ပါလက်ရှိ plan ကမတူတော့ဘူး။ကျွန်တော်နေနဲ့ ad hoc emergency plan နေအားဖြစ်လာရမယ်။အဲ့မှာမှကျွန်တော်တို့ဘယ်သူက effect ဖြစ်နေလဲဆိုတဲ့ဟာရွေးရတော်တော်ခက်ပါတယ်။ဘယ်သူက agency ဘယ်သူက important လဲဒီချိန်ရွေးရတော်တော်ခက်ပါတယ်။အဲ့တော့ကျွန်တော်တို့မြင်တာတော့မြင်တဲ့ပြဿနာတိုင်းက important မြင်တဲ့ပြဿနာတိုင်းက agency ပဲဒါကိုဟိုသက်ဆိုင်ရာအာဏာရှိတဲ့လူသက်ဆိုင်ရာတာဝန်ရှိတဲ့လူဒီကလုပ်ပိုင်ခွင့်ရှိတဲ့လူတွေကတော်တော်ကြီးသတိထားပြီးပိုင်တယ်ပြီးတော့လုပ်ရတယ်ဘယ်လောက်လုပ်လို့ဘယ်လောက် plan လုပ်လို့ဒါပြည့်စုံမှုဆိုတာတော့မရှိဘူးဖြစ်လို့ဒါမှတယောက်ကကောင်းကြီးပြမကောင်းပြီးတော့ပုံပါတယ်အဲ့တော့ခုနကမိဘကိုပြန်ကောက်ပြီးဖြေရရင်တော့ကျွန်တော်မြင်တာတော့ future အတွက်က plan အများကြီးလုပ်ရပါမယ်အဲကျွန်တော်တို့ဒီက industry တိုင်းအများကြီးလို့ရပါမယ်အခုတောင်မှ industry ထဲမှာပူးစားပြီးကဏ္ဍ1နှစ်တော့ပေါ့မဟုတ်တယ်ဟုတ်တယ်သူတို့စကဏ္ဍဆိုလို့ရှိရင်ပြန်လာမှရှိတယ်ပေါ့စားပတ်ကုန်စုပြန်လာမှရှိတယ်ပေါ့အဲအဲ့မှာတယောက်နဲ့ကြောင်းနဲ့ adjustment တွေအများကြီးလို့ရတော့ပဲဘယ်သူကတကယ်လူတိုင်းကတော့ priority ကကိုယ့်ကို priority ပါမယ်ဒါပေမဲ့တကယ် on ground မှာအကုန်လုံး on the table portfolio နဲ့ထိုင်ကြည့်လိုက်တဲ့အချိန်မှာအကုန်လုံးအတွက် priority ဘာလဲဘယ်သူလဲဆိုတဲ့ဟာတွေကပြန်ပြီးတော့ organize လုပ်ရမယ် synchronize လုပ်ရတော့ပါမယ်ဒါတွေက future plan အဲ့တော့ future plan မှာကျွန်တော်ငွေကြီးတစ်ခုလည်းမပြည့်စုံပါဘူးကျွန်တော်ထင်တယ်ကျွန်တော်တို့ဒီအစိုးရရဲ့ Greek code တွေအမခံချက်တွေ industry ETP ရဲ့ Greek code အမခံချက်တွေလုပ်သားနဲ့လုပ်သမားနဲ့အလို့ရှင်တွေရဲ့ Greek code အမခံချက်တွေဒါတွေကတော့ harmonize လုပ်ဖို့လိုပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဆရာဟုတ်ဆရာဦးသက်လွန်တို့လည်းနည်းနည်းလောက်ဆွေးနွေးပေးပါအောင်ခုနဆရာဦးအောင်စိုးသားပြောသွားတဲ့အထက်မှာဆိုလဲအစိုးရကရွေးချယ်ရတဲ့အပိုင်းမှာဟိုစိန်ခေါ်မှုတွေလည်းရှိရပါတော့ရှိနေတဲ့တော့ဆရာတို့အပိုင်းကြတော့ဒီအခုတချို့လုပ်ငန်းတွေကပြောတယ်ဆရာခြေတလောက်မရဘူးလို့မှန်းချက်နဲ့နှမ်းထွက်မကြိုက်ဘူးလို့ဒါမျိုးပေါ့နော်ဆရာအမျိုးမျိုးအတန်တွေလည်းထွက်နေတော့အစိုးရကချင်းငွေထုတ်ချေးပေးနေတဲ့လုပ်ငန်းတွေကိုပေါ့နော်တခုချင်းစီရွေးချယ်တဲ့အပိုင်းမှာပေါ့နော်ဘလို့အကြံပြုဆွေးနွေးပေးခြင်းပါလဲဆရာဟုတ်ဟုတ်ကဲ့ကျွန်တော်ကလည်းဒီရွေးချယ်ရေးဖွဲ့မှာလည်းမပါတော့ဘူးဘလို့ criteria တွေနဲ့လုပ်လဲဆိုတော့သိစိတ်တော့မသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီတလောက်ကတော့လေဒီငွေကြေးတခုဆိုတာဒါဟိုတော့ဘာလဲကျွန်တော်တို့ business plan ပေါ့เนาะဒါကျွန်တော်တို့ခုချိန်မှာအဲဒီပတ်စံကိုပြန်ဆက်နိုင်ဖို့အတွက်ဒါချင်းငွေလေကျွန်တော်ကဒါဟိုသူများနိုင်ငံတွေမှာအမေရိကမှာပေးရဲဆိုတာကျွန်တော်တို့ဒီလောက်ကလူကြီးတယောက်ကို $1,200ဒါပေးလိုက်တယ်အဲ transfer လို့ပြောဒါကသူတို့ပတ်စံလေเนาะဆိုတာ subsidize လုပ်တယ်ဆိုတာနှစ်ပတ်ပေးတာတစ်ချိန်လုံးကသူတို့ပေးခဲ့တဲ့ tax တွေသူတို့ရဲ့social security ဟိုဟာ insurance ဒီလာကျင်လာကြတဲ့ကဟိုကျွန်တော်ထင်တယ် 30-40% လောက်ကလာတာထုတ်နေဟိုအဲ့ဒီကိုပဲပေးခဲ့ရတယ်အဲ့ဒီ percent တွေကိုသူကပြန်ပြီးတော့မှအခုဟို subsidize လုပ်တယ်အဲ့တော့ပေးတာဒါသူ့ရဲ့ဟို scenario မတူဘူးကျွန်တော်တို့ရှိကြတော့
ဒါမျိုး social security ဘုတ် SSB တောင်အခုမှတချို့ကြားဘူးလေအဲဟိုအတင်းကျွန်တော်တို့ဝန်ထမ်းတွေကိုဟိုတုန်းကအဲပေးဖို့အဲ preliminary စီရင်ရတယ်ကျွန်တော်တို့ဆိုတာ3နှစ်လောက်အတွင်းမှာကျွန်တော်တို့380လောက်ရှိပြီချင်တယ်ကျွန်တော်တို့လည်းဝန်ထမ်းအများကြီးပေါ့ပေါ့ကျွန်တော်ကုမ္ပဏီမှာ30 40လောက်ဒါရှိပါတယ်အဲ median range လေးပါဒါပေမဲ့ကျွန်တော်တို့ကအဲလူတွေရဲ့ဟိုပေါ့ဟိုဒီဒီဟိုကျမကြီးတို့ရဲ့ဒါစီပြောဖြစ်ဖို့အတွက်ကျွန်တော်ကတတ်နိုင်ဆုံးအဲတို့လာစားရဲအောင်ကျွန်တော်တို့ကအဲကျွန်တော်ရဲ့ဒီဟိုမန်နေဂျမန့်အောင်ကျွန်တော်ဒါစိုက်ပြီးတော့ဒီမှာ6000လောက်တွင်းနေတယ်တွင်းနေတဲ့ပတ်စံတွေကအခုချိန်မှာဒါအခုပေးတဲ့ဘီလျံတရားလဲတဝက်ကအဲဒီ social security fund တွေကတုံးတာဆိုတော့ဒါပြန်ရတဲ့နေပေါ့နော်ဟိုအခုလည်းဟိုဘောအလုပ်ခဏနားနေရတဲ့လူတွေတို့လည်းစိတ်ယုံနေပါစစ်စစ်ဝင်နေတဲ့ကာလမှာဟိုငွေမရှိတဲ့လူတွေလည်းအခု 60% လောက်ဒီပေးမယ်လို့လည်းဒါလူမအောင်မိသားစုကြီးရတာလေဆိုတော့ဒါတွေကဟိုဖြစ်တဲ့ကိစ္စတွေပါအဲ့တော့ခုနပြောလို့နဲတာများတာဆိုတာတော့ဟိုပြင်ပြဖို့ပေါ်ပဲမူတည်ရဖြစ်ပါတယ်မဟုတ်လို့ဆိုတော့ဟိုကျွန်တော်က3500လောက်ပြင်ထားမယ်ဒါပေမဲ့သူ့ရဲ့ပြီးခဲ့တဲ့ past history မှာ3500လောက်တော့အမြတ်မပြနိုင်ဘူးပေါ့နော်နောက်ခါဟိုနောက် future plan ဆိုတာဘလူးမအခုချိန်မှာပြောနေတော့နော်ကျွန်တော်ရေးမှာရုပ်ရေးသလိုပဲရချင်ရမယ်မရချင်မရဘူးအဲ့ဘောလို့ tourism ဆိုတော့လည်းပို့ဆိုတော့ကျွန်တော်ကလူတွေရဲ့နေထားဟိုဘောပေါ့ပတ်စံရှိတိုင်းခီးသွားလို့ဆိုတာအခုချိန်မှာစဉ်းစားတော့တော့ဘောဆိုတော့ဟိုလူတွေရဲ့စိတ်ပျော်ရွှင်မှုလည်းလိုရတယ်ဘောဆိုတော့လူတွေအများကြီးတည်ကြောက်နေအခုဆွေမျိုးတွေနဲ့အကုန်ရှင်ခွဲတည်ခွဲခွဲနေရတဲ့အချိန်စိတ်ညစ်ညူးလို့ရှိမှမဖြစ်မနေတာပွားရင်ပေါ့เนาะခုနပြောတဲ့အဲ့ဒါဒီဟို visiting friend and religious VFR တို့လာမယ်တချို့ဟိုအလုပ်ကိစ္စစီးပွားရေးကိစ္စအဲပညာရေးကျန်းမာရေးနဲ့မလွတ်မလျှောက်တာတော့ပေါ့လက်ရှားအနေနဲ့ဖမ်းဖြေဖို့ဆိုတာတော့တိတ်မလွယ်ဘူးဒီတွင်းနေတော့အရင်ဖြစ်တယ်ဘောတော့ဒေနေ CRA ဗီဇာတွေ medical certification တွေ insurance တွေ DR တွေကလာပါဆိုတော့ costly လည်းဖြစ်ပြီဆိုတော့ဒီလာမဲ့တစ်နှစ်နှစ်အတွင်းကလက်ရှား tourism တက်ဖို့ဆိုတာအချိန်တစ်ခုယူပါအောင်အဲ့လိုအချိန်မှာကျွန်တော်တို့ကဟိုကိုလိုဒီတောင်းထားနိုင်ဖို့အတွက်ကျွန်တော်ကလာအခုပေးရတာပေးရတဲ့အခါမှာခုနဒီဟိုဘောနော်business plan ဘလောက်ဝင်မယ်ဘယ်တော့တော့ဟိုအဲ့တဲ့လာဖို့ရှိရဆိုတော့ပြောနိုင်တော့ပြီးခဲ့တဲ့ past history နဲ့ကျွန်တော်တို့ကအခုဆောင်ခဲ့ပြီးတဲ့အခြေအနေတွေပေါ့နော်အခုကတော့ဟိုကျွန်တော်တို့ကဟိုဘောဘော register လုပ်ထားတဲ့သက်တမ်းရှိတဲ့ company တိုင်းရ report တော့အောင်ဟိုမြတ်မြတ်ရှုံရှုံတာတော့ report မှာကြည့်ပြီးတော့အခုကတော့ဟိုရုံးနေပေးနေရတာပါပဲနော်ဒီနေ့တနေ့ဟို tourism တက်တယ်ဆိုပြီးတော့ဒါဟိုအပေါင်းလက္ခဏာပြပြီးပေးထားတာဟိုကျွန်တော်တို့ဘယ်လိုခိုင်မလဲဟိုကျွန်တော်တို့အားလုံးကလက်ခံစားလို့ပါပဲကျွန်တော်တို့ကဒါဟို CMP တစ်မျိုးပါပဲဒါပေမဲ့ကျွန်တော်ကလူတွေနဲ့ပို့ပြီးတော့ဟိုဟို soft skill တွေနဲ့ထုတ်လုပ်ရတဲ့အကြောင်းဟိုပညာကမ်းတွေပါတဲ့အကြောင်းကျွန်တော်တို့ရဲ့အနေအထားပို့ပြီးသိမ့်ပြေးပါတယ်အဲဒါကြောင့်ကျွန်တော်တို့ကပြောရရင်တော့အခွန်ကတော့တိုးလာတယ်အခုချိန်မှာအခွန်မဆောင်တဲ့ပုံမျိုးများတော့ဒါအဲခြေနေချောင်းကျွန်တော်တို့ကငွေကပြောလို့ပေါ့ social security မပေးခဲ့ရဘူးများတော့ဒါအသိဝင်များတော့မဟုတ်ပါဘူးအဲကိုယ့်ရဲ့အနေအထားကဝန်ထမ်းတွေလည်းတကယ်ရှိတယ်နော်ဟို image လည်းကောင်းတယ်ခုနဟို live ဖြစ်ဖို့လိုတာပေါ့ကုမ္ပဏီကတက်တန်းရှိရမယ်အဲနောက်ဟိုပြီးခဲ့တဲ့ past history မှာလည်း performance တွေကောင်းရင်တော့ဟိုကျွန်တော်ထင်တယ်တင်တလောက်မရပေမဲ့လည်း something ပေါ့ 30-40% လောက်တော့ပေးမယ်ဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီငွေကခုမှစပြီးတော့ပေးရတော့ရှိတိုင်းဝန်းလည်းလို့များလို့ချွေပေးနေလို့လည်းဟိုပေါ့ကြန့်ကြိုင်လည်းဖြစ်ပြီပေါ့နော်เนาะအဲ့တော့ကျွန်တော်တို့ကတော့ဒီချိန်မှာဟိုဆစ်ရှိရှိလေးနဲ့ဆောင်ကိုရှိတာလေးနဲ့တော့ခုကျွန်တော်တို့ဆွဲဆန့်ပြီးတော့ဒါဟိုကိုယ်လူတော့ထိန်းထားတာပေါ့เนาะနားလည်းအောင်လည်းခုနပြောလို့ balance တော့အခြေအနေရှိပါတယ်အဲ့တော့ခုနပြောတဲ့ကျွန်တော်တို့ now ဘယ်လိုဖြစ်မလဲဆိုတဲ့အခြေအနေရတော့ကျွန်တော်တို့အားလုံးကတော့ဟိုအခုချိန်မှာဒီယောဂဟိုကဆူကြီးရတယ်ဟိုအရန်ဟောပေါ့ညက်လက်ဆံပါတယ်เนาะသူက very musical ပေါ့เนาะဘယ်လိုနည်းနဲ့ဘယ်လိုဖြစ်ပုံမလဲဆိုတာလေဘလူးမှမပြောနိုင်ဘူးဆိုတော့ကျွန်တော်ကအခုချိန်မှာကျွန်တော်ကငငယ်လေးနေပြီးတော့ခြေထုံးပေါ့เนาะပြီးရင်ကျွန်တော်တို့ဒီနောက်လိုမဲ့ plan လေးတွေအခုချိန်နေပို့ထွက်လာတဲ့ကြောင့်ကျွန်တော်ရဲ့အဲဟို self motivate ဖြစ်နိုင်တဲ့ learning point လေးတွေတုံ့ပြန်နေတယ်ပဲကျွန်တော်လုပ်ငန်းတွေကိုဟိုတိတ်ဟိုဘာပေါ့ဟို invest အများကြီးလုပ်ဖို့လည်းမလုပ်တဲ့လို့ပေါ့နော်ရှိတာလေးနဲ့ကျွန်တော်ကအချိန်ကြီးလို့ထင်ရတယ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဆရာဟိုဆရာဦးအောင်စိုးတာပေါ့နော်ကျွန်တော်နည်းနည်းလောက်ထပ်ပြီးဆွေးနွေးပေးစီခြင်းပါတယ်ခုနဆရာဦးသက်လင်တို့ပြောသွားတဲ့အထဲမှာလည်းဒီလူမှုဖွံ့ဖြိုးရေးကြီးကိစ္စကြီးလည်းပါလာတော့ပေါ့နော်ဆရာအဲ့တော့ကျွန်တော်တို့ဒီတော့ဘီလီယံတရာထဲမှာဆိုရင်လူမှုဖွံ့ဖြိုးရေးက90ရာခိုင်နှုန်းနဲ့အစိုးရက90ရာခိုင်နှုန်းပေါ့နော်အဲ့တော့ဒီကျွန်တော်တို့ဒီအလုံသမားတချို့အဖွဲ့အစည်းတွေကပြောတာရှိရပေါ့ဒါတို့ရဲ့လောက်ခလာစာတွေပေါ့နော်
ဟုတ်ကဲ့ဟိုအရင်ပွားမှုတွေကတော့ အဲ့ဒီပေါ့ကျွန်တော်တို့ကိုယ်တိုင်လည်းရှင်မစီစီအိုင်တွေမကောက်ဘူးညောင်သိနေပါတယ်ဒီအသိဖွဲ့တွေတဲမှာကိုကအရင်ပွားမှုတွေများရအရင်ပွားမှုဆိုတာကတကယ်တမ်းပြောမှာအမြင်မတူတဲ့ဟာကိုစုပြီးကြတာပေါ့ဒါတော့တင်တင်မှုမျိုးပြောရင်အဲ့ဒီကနေစင်တာလိုင်းတော့ဒါသဘောမတူမှုတွေဒီပေါ်မှာအဲဒီပြောကြဆိုကြတာပေါ့နော်အဲ့ကျွန်တော်တို့ဒီဖန်ကိုစပြီးစဉ်းစားတဲ့အခါမှာဒါအရင်ပွားခဲ့ရပါတယ
to industry ya lu yi ta ko ta ai tai khan ko byo pe ya le ba le byo pe le so khu chei ma di tourism industry ye kaung sin ma ta ma di ssb saung tha le percentage belaw ni le belaw mya le da myo ko ya emphasize chou lai yin ya le lu yi ne nai ne pya nai ne thalaw thi su mu le ya ba le di lo bae tourism ne ka au ko chano smb sector cmb sector da le ma le belaw chi bae nai ne naw ga ဥပဒေဒီလိုပြောပေမယ့် law enforcement ကိုနောက်တစ်ခုကဒီဥပဒေပေါ်မှာရှိတဲ့ benefits ပေါ့နော်ဒါတွေပေါ်မှာအကုန်လုံးချိန်ထိုးပြီးတော့ perfect မဖြစ်သေးဘူးဒါတွေကအရင်ပေါ့မှုတွေနဲ့အားကြီးလုပ်နေတာဒါပေမဲ့ဒါလေးကိုချုပ်နှုံပြီးပြန်ပြောပြရရင်အစိုးရကစစစလာတော့ကနှစ်ချမ်းပါပါတယ်နိုင်ငံတော်ရဲ့ fund ဘီလီယံတရာမှာနိုင်ငံတော်ရဲ့ fund က50%ပါတယ်ကျွန်တော် SSB က50%ပါတယ်လို့ပြောတဲ့အခါမှာ SSB ကလည်းဒါ SSB ဆောင်ရဲ့ကုမ္ပဏီနဲ့လုပ်သားတွေကိုပဲပေးမယ်ဆိုတဲ့ဟာမျိုးပေါ့ဒါပေမဲ့ကျွန်တော်တို့တကယ်COVID comedy ကနောက်ဆုံး final ဆုံးဖြတ်တဲ့အခါမှာဘာလို့စဉ်းစားလဲလို့ကျွန်တော်မြင်လာပေါ့ဒီဆုံးဖြတ်တဲ့အချိန်မှာကျွန်တော်မပါခဲ့ပါဘူးကျွန်တော် plan B သုံးသပ်ပြီးတဲ့ဟာကတော့ဒါကဟိုပေးထားလို့ပြန်ပေးမယ်ဆိုတဲ့ကောင်းစစ်တဲ့အစားလို့ရှိရင်နိုင်ငံတော်မှာဒုက္ခရောက်နေတယ်ဒီ survivor ကိုကာလကိုကျော်ဖြတ်မယ်ဆိုတဲ့ဟာကို RCT အနေနဲ့ထိုးထိပ်ပြီးလာလို့ဒီနေ့အခါမှာတချို့ neglect လုပ်တဲ့နေရာတွေကိုနိုင်ငံတော်အတိုင်းနဲ့ကျေလွတ်ပေးပါတယ်ဖြေလျှော့မှုအများကြီးလုပ်ပေးပါတယ်ဥပမာ taxation လို့ပြောတဲ့အခါမှာဆိုရင် taxation ကိုဟို all ဆိုတဲ့ဟာနေနဲ့ပေးတာသတိထားပြီးပါလိမ့်မယ်2019ဟို2019 18 18 19ဟို tax ဆောင်ထားတဲ့ကုန်ပြီးဘာလို့ခေါ်လဲ18 19နှစ်ဝက်6လကာလတူဒါကဒီနှစ်ခုမှာဘယ်နားမှဖြစ်ဖြစ်အခွင့်ဆောင်ထားခဲ့ရေပေါ့နောက်တစ်ခုကသက်တမ်းရှိရင်လို့ပြောတဲ့အခါမှာသက်တမ်းကိုဒီတိုင်းစုပ်ဖက်နဲ့တိုက်ကာနဲ့ခေါ်လိမ့်မယ်ဆိုတော့နောက်ဝင်ဝင်ရှိရင်လို့ပြောတဲ့အခါမှာလည်းဝင်စက္ကန့်လုံးကိုကတိတာပါလေထိုက်တဲ့နဲ့ဝင်ဝင် train ပေါ့တောင်းလျှောက်ကုမ္ပဏီက10နှစ်လောက်လာတယ်10နှစ်လုံးအရှုံးဆိုရင်တော့လေအစိုးချီးတဲ့ဆုံးဖြတ်ချင်းတွေကိုဆုံးဖြတ်တဲ့အစိုးရရရှိနေရတာကချီးရတာတော်တော်ကြီး risk ရှင်တွေရမှာပေါ့နော်ဒါပေမဲ့ထိုက်တဲ့လောက်ညံ့မယ်ရှုံးမယ်ဥပမာသူ training နဲ့အပ်ပဲတော့သွားနေတယ်ဝင်ပြီးပုံမှန်ရှိတယ်ဆိုရင်တော့ပုံမှန်အားဖြင့်ချီးဖို့ကိုဆုံးဖြတ်တယ်လို့ကျွန်တော်တို့ဒီလိုနားလည်ပါလေဒါကကျွန်တော်တို့ဒီပနာပါတွေပါစကားပြောတော့ရတယ်ဒီလိုပဲကျွန်တော်တို့ကြားခဲ့ရပါတယ်အစိုးရကဒီတစ်ခါချင်းတွေကမရတဲ့လူတွေကမရအောင်မရတဲ့လူတွေကအများကြီးရကြတယ်ဆိုပေမဲ့ကျွန်တော်မြင်တာအစိုးရရဲ့ဒီပထမဆုံးကိုဖိတ်ခဲ့ပြီးတဲ့တရားချင်းတွေကအများကြီးဖြေလျော့ပြီးတော့ခုကြည့်ထားပါတယ်နောက်ဟိုကြီးကဒါဒီ hotel tourism industry နဲ့ပြောရတာမှာဒီလိုပဲလူစီအများကြီးကြားရတယ်ဒီလိုပဲအခြား industry တွေမှာလည်းဒီလိုပဲဖြစ်ပါတယ်အကုန်လုံးကတော့ကိုက survivor တွေရောက်သွားတယ်ဟိုကပေါ့နော်ဒီဟို we survivors တွေခါမှာဒီဝန်ထမ်းလာစာပြုတယ်အကောင့်ကုမ္ပဏီရဲ့ဒီစင်တန်ရေးကုမ္ပဏီရဲ့ဒီစင်တန်ရေးတွေမကောက်ဘူးဒီမှာဒီရုံးနဲ့သာက plus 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 ကအများကြီးပဲဝန်ထမ်းလာစာတခုပဲတော့မလုပ်တော့ဘူးပေါ့ဒါပေမဲ့ကျွန်တော်တို့ရဲ့ GMSCI standard ပထမဦးဆုံးကဘာလုပ်လဲဆိုတဲ့အပိုင်းမှာအချက်အလက်ပြန်ပြောရရင်ကျွန်တော်က form နဲ့ collect လုပ်ပေးပါတယ် form ကို collect လုပ်ပေးရတယ်ဘာလဲဆိုတဲ့အပိုင်းမှာဒီအစိုးရဌာနကိုဟိုရှေ့ဆုံးကနေ front desk အနေနဲ့ကျွန်တော်ကဒီ industry တုံးခုပါတယ် SME လို့ဒီ hotel tourism လို့ CMP လို့ဒီ desk တုံးခုအသင်းတွေပါပါတယ်အစိုးရ industry တွေပါပါတယ်လူတွေနဲ့ GMSCI ကဝန်ထမ်းတွေထုတ်ပြီးတော့နေရာခိုင်ခဲ့ထုတ်ပြီးပြီးတော့ form နဲ့ collect လုပ်ပါတယ်အဲ့မှာခုနပြောတဲ့ဆက်မဲ့ချက်တို့ကိုယ်ချက်တို့နဲ့ kait နေရင်ဟောအကုန်လုံးလက်ခံပေးလိုက်ပါတယ်အဲကျွန်တော်တို့ကဒီ form ထဲမှာပါတဲ့ပြည်တန်းတလုံးဟို e ဆိုတဲ့ဟာကိုပြင်ဆင်ခြင်းပြင်ဆင်ပေးပါမယ်အခုကြီးကျွန်တော်ပထမဆုံးကတော့ဆုံးဖြတ်လို့မဆုံးဖြတ်ပါဘူးအဲ့ဒီကနေစုံတဲ့ form အကုန်လုံးကတော့သူအစစ်အစစ် filter တွေလုပ်ပြီးတော့တဲ့အခါမှာ तू ကသူတောင်းထားတာတရားတောင်းထားတယ်ဒါပေမဲ့သူ့ရဲ့ form အရာသူ့ရဲ့ write up အရာသူက10ပဲပြည့်သိရင်ရှင်းနေပုံဒီကတဆယ်ပြည့်ဖို့ဆုံးဖြတ်ပါတယ်။အဲသူတောင်းထားတာ1000တောင်းတယ်
write up အကုန်လုံးနဲ့သူ့ရဲ့ situation အကုန်လုံးကသူ့ပြင်ပြထားတဲ့ document တွေကတစ်ထောင်လုံးပေးတဲ့နေလို့ဦးတောင်းထားတဲ့တစ်ထောင်သူ့ရဲ့ write up အကြောင်းချင်းအများကြီးဖြစ်တဲ့ခါမှာတော့ဒီတောင်းတဲ့တောင်းနဲ့ကျင်းတဲ့ပုံကျွန်တော်ဒါပေမဲ့ဒူလောက်ကိုလို့ယူစားပါတယ်ခုနကအလုပ်တမားကောင်းစင်မှာတော့ဒီတောင်းတဲ့တောင်းနဲ့ကျင်းတဲ့ပုံကျွန်တော်ဒါပေမဲ့ဒူလောက်ကိုလို့ယူစားပါတယ်ခုနကအလုပ်တမားကောင်းစင်မှာတော့ဒီတောင်းတဲ့တောင်းနဲ့ကျင်းတဲ့ပုံကျွန်တော်ဒါပေမဲ့ဒူလောက်ကိုလို့ယူစားပါတယ်ခုနကအလုပ်တမားကောင်းစင်မှာတော့ဒီတောင်းတ
ဆက်ရုံဒီလိုတွေဆက်ရုံနဲ့ပြောပြတခြားအင်ဒပ်စထရီမှာထရိနင်းမှာပြောလို့ဒီမှာပြဿနာကတမကကြီးဖွဲ့ပြီးတော့ပြဿနာတက်လာအောင်ကျွန်တော်အားကြီးရှိပါဘူးလို့ချက်အလုပ်တမကမမြတာဘူးဆိုရင်တောင်မှမမြတာဘူးဆိုတာလေဟိုကျွန်တော်အပေးယူဟာမိုနိုက်မဖြစ်ဘူးဆိုရင်တောင်မှ 100%ကအဲကျေကျေစုစုရှိနေတဲ့နိုင်ငံသားကအဟိုကအင်ဗက်စမန့်လုပ်ထားတဲ့အခြေအနေဆိုရင်ရှိတယ်အဲသူတို့ဘက်ကကြည့်တဲ့အခါကျတော့သူတို့အင်ဗက်စမန့်လို့သူကအဟိုဘယ်လိုပြောရမလဲ risk နည်းစီခြင်းနဲ့ return investment များစီခြင်းနဲ့နောက်တစ်ခုကတော့သူတို့ investment အတွက်ကိုသူတို့ပေးကြတဲ့ခုန industry life မှာ rules of law ပေါ့နော်နောက် on ground မှာလည်း rules of law တွေလိုအပ်သေးတယ်နောက်အခြေခံဟိုအတန်းပညာလို့ပြောပြင်မယ်အသိပညာပေါ့အသိပညာပေးမှုတွေအများကြီးလိုအပ်သေးတယ်လို့မြင်ပါတယ်အဲ့တော့နောက်တစ်ခုကဒီနိုင်ငံတစ်နိုင်ငံမှာဒီ investment ပေါ့လေ investment ကိုဟိုလာဖို့ဆိုတာကဘူးကြီးပြည့်စုံတယ်ဒီကြီးလကားပြည့်စုံတယ်ဘီးပြည့်စုံတယ်မရပါဘူးဆိုတော့ဘဲပြည့်စုံမှုပဲဖြစ်ဖြစ်တစ်ခုချုပ်လိုက်တာနဲ့အဲ့တစ်ခုက defect ဖြစ်သွားပြီးတော့ investor ကအားကြီးစဉ်းစားပါတယ်ကိုကိုတိုင်းတော့မှရံုံပြောရတယ်မန္တလေးကိုသွားပြီး investor ကိုရံုံထက်တာတာပါရှိတယ်ကိုမန္တလေးမှာပါအကျိုးများရမယ်လို့စဉ်းစားပြီးမှခေါ်သွားတာပေါ့လေအဲ့တော့ဟိုတကယ် investor တွေကဒီခေတ်အနေဖြင့်မထွက်ပါဘူးအခုတောင်မှပြတ်ထွက်ပြီဆိုတဲ့သတင်းတွေလည်းအများကြီးမြင်နေရတာပေါ့အဲ့တော့ကျွန်တော်တို့ကဒီမှာလည်းကျွန်တော်တို့တော်ကြီးပြတ်တာအောင်ဟုတ်ပါပြီဆောင်းနေပြီပို့လို့အပ်ပါတယ်ကြောက်ပါလေကျွန်တော်ဆရာဦးအောင်ဆိုတော့မေးခွန်း follower လေးမေးကြည့်ခြင်းလို့ပါဆရာဒီနိုင်ငံတကာမှာရောပေါ့နော်ကျွန်တော်စီးပွားရေးလုပ်ငန်းတွေပြန်လည်တက်မှတ်ဖို့အစိုးရတွေလုပ်နေတဲ့ကုထုံးတွေကဘာတွေများဖြစ်မလဲပေါ့နော်ဆရာအဲ့ဒါလေးနည်းနည်းလောက်ဆွေးနွေးပေးပါဦးလားဆရာဟုတ်ကဲ့ဟိုကျွန်တော်တို့လည်းဒီ USCCI ပဲပြောပြောဒီတော့အတင်းတွေပဲပြောပြောပေါ့နော်အတင်းတွေပါကောင်းကင်တွေပါဟိုစီးပွားရေးကိုပိုင်ကုမ္ပဏီဟိုတာဝန်ရှိတာတခုပေါ့အတင်းတွေပါတာဝန်ရှိတဲ့အခါမှာနိုင်ငံတကာရဲ့ဒီ chamber တွေနဲ့လေ့လာပါတယ်နိုင်ငံတကာမှာလည်းလက်ပြီးတဲ့ဒီအစိုးရမှာရှိတဲ့မိတ်ဆွေတွေကြည့်နေတဲ့လက်ခံပါတယ်ဥပမာပထမဆုံးဟိုကမ္ဘာပေါ်မှာ AIG နိုင်ငံ AIG ဆုံးနိုင်ငံလို့ပြောရင် US ပေါ့ US ဆိုလို့ရှိရင်သူရဲ့ဟာပထမဆုံး market တွေကိုဟိုဝေကြီးစားပြီးခဲ့ပြီးတယ်နောက်ဒီUS ကပရက်ဇီဒန့်ဒီထရပ်ကကိုဗစ်ကတက်ယောဂါတက်စီဝိုင်းဒီပေါ့နော်ဒီကျန်းမာရေးနဲ့ပတ်သက်တဲ့ယောဂါတက်စီဝိုင်းယောဂါတက်နဲ့ချန်ခွဲချလိုက်တယ်ကျွန်တော်အဲ့တော့စီဝိုင်းကရက်ကလုံးမရတဲ့ဟာဒီစီဝိုင်းယောဂါတက်သွားရင်နိုင်ငံရေးအခြေအနေကတော့ထုံးထုံးလို့ဖြစ်သွားနိုင်တယ်အဲ့တော့ကြောင့်သူကကျန်းမာရေးကိုကျန်းမာရေးနဲ့အဆောင်ရှောက်မှုနဲ့ kait ညီတဲ့လုပ်ငန်းတွေနောက်တစ်ခုကလုံးဝရက်လို့မရတဲ့လုပ်ငန်းတွေဒါတွေကိုစတင်လုပ်တာကျွန်တော်ဝန်ထမ်းကလည်းဒါကိုသူငယ်တဲ့နှစ်ပတ်လောက်မှာစပြီးတော့ကျင့်သုံးနေပြီလို့စပြီးတွေ့ရတယ်ပေါ့နော်အဲနောက်တစ်ခုကဝေကြီးပေါ့ကျွန်တော်တို့မှာကဆရာဦးသက်လွန်တို့ခုနပြောသွားပါတယ်ကျွန်တော်တို့မှာကဒီ data တွေဒီအားနေသေးတယ်ဆိုတဲ့အခါမှာအာဒီတစ်သက်လုံးကောက်ခဲ့တဲ့ taxation ဆိုတာအများကြီးရှိသေးဘူးဒီနောက်တစ်ခုကဘယ် area မှာဘယ် sector မှာဘလောက် impact ဖြစ်နေလဲဝေကြီးဘလောက်လိုအပ်နေလဲအဲဟိုဒီကျွန်တော်ရဲ့တကယ်စီးပွားရေး economic situation ကဘာဖြစ်နေလဲဆိုတော့ဒီဘာပေါ့နော်ဒီ data အမှန်က
ဟုတ်ကဲ့ပါဆရာအရင်ဆုံးကျွန်တော်ဆရာဦးအောင်စိုးတာကိုမေကွန်းလေးနဲ့စတင်ချင်ပါတယ်ဆရာကျွန်တော်နည်းနည်းတော့ထပ်ပြီးဆွေးနွေးနေစာတင်ချင်ပါတယ်ဟုတ်ကဲ့တော့မှာဆုံးဖြစ်ချက်ဆိုတာဒီတက်မှန်တာတော့မှာဆုံးဖြစ်ချက်ဆိုတာအပြည့်မှန်မှုဆိုတာမလွယ်သေးဘူးပေါ့နော်အဲ့တော့ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်ပထမဆုံးဝန်ထမ်းတွေကဝန်ထမ်းတွေအရေးရှိချလိုက်တယ်ဒါပေမဲ့ ตรงบัดจ๋าได้กรรมภาษากรีกเลยใช่มั้ยครับว่าวันนั้นนี่ก็ตัววันนั้นนี่ลาซ่าเนี่ย75%ก็ส่วนใหญ่ก็ไปไปต่อชอบเปลี่ยนไปแล้วเท่านั้นเอ่อเซ็งกะปูส่วนนี้เราก็ไล่ย่าละว่าวันนั้นนี่เนี่ยลาซ่าอะนาซงตัวละ4รอบ6รอบเจ็ดตัดไปเอ่อตัวอัสซัมชั่นโดดไปไอทีโดดไปแล้วเนี่ย 40% 60% 70% อันนี้ก็สร้างไปแล้วไปรอบต่อไปแล้วทุกคนเอ่อเราดูที่ดาวันนั้นนี่เนี่ยไอ้เทลก็ประสาทดูวันนั้นสตรัทเจอร์ไซด์ดูทุกชิ้นสีไอ้เทลก็ประสาทเทลไปแล้วเนาะแล้วทุกคนก็เราเจอว่าดีกงสีทั่วโลกหมดฉะนั้นเรามาดีในมาเตยุบพอเตยุบส่วนนี้ตัวโปรดักชั่นแต่กระบะลงในโปรดักชั่นตัวออฟฟิศเลยเป็นนะกระบะลงในโปรดักชั่นเนี่ยเตยุบนี่ไล่ถอดละปีนะกับการที่ว่าสิงคโปร์ส่วนตัวเมมเบอร์โปรดักชั่นนี่ฟิสิคอลโปรดักชั่นนี่แหละครับมีกูดี
Quando è entertainment, aria, ตัวตะตะบาตะบาลงมาเปาะชวนมาตัวเลยเนี่ยเลยป่ะเออไอ้อินดัสทรีอ่ะมันตกลงมาตัวเนาะอินดัสทรีเป็นไฟแนนเชียลเซกเตอร์ส่วนตัวเปาะพุชลงไปป่ะเออเอเลียนเนี่ยรู้ๆคันนี้มันจะไฟมันตะตะบาลงมาเช็คอยู่แล้วดีไฟแนนซ์เคสอะไรก็ต้องมีอะไรก็ต้องเสร็จลงไปป่ะเออเราเรารู้สิว่าเซตอัพกูอ่ะเอาไปเลยป่ะเซตอัพมันไม่จริงไม่จริงอ่ะไม่จริงไม่จริงดีลอินดัสทรีสวิตเนี่ยเนี่ย ကုမ္ပဏီတွေ organization တွေ industry တွေပို့ဆိုတာလက်ရှိမှာပြချင်းနေတယ်တွန့်တင်ပြပို့လို့ရတယ်ဖတ်မှုပြပို့လို့ရတယ်ကျွန်တော်တော့မှတ်လို့ပြပို့လို့ရတယ်အဲ့ဒီအခါမှာအခုပြဿနာနဲ့ပြောရင်တော့ ကျွန်တော်ပြလိုက်တာလားဆိုတဲ့ကောင်းပါပါကျွန်တော်ညီနာအင်းနေရှင်ရပါအတိဆိုတာမရှိတော့ဘူးအတိမရှိဘူးဆိုတာမဖြစ်နိုင်ဘူးဒီလိုက်အတိကြီးပဲအဲတကယ်တော့အတိတယ်လို့ပို့ပြအတိရဲ့ဆိုတာကောင်းနေဆိုတာအတိရဲ့လို့ကိုကဟိုရေးရေးတင်းတင်းထောက်ခံပေးရမယ်ရေးရေးတင်းတင်းဘက်ကပ်လုပ်ပေးရမယ်တွန်းတင်ပေးရမယ်ဒီအင်ဒပ်စထရီတစ်ခုဒီကွန်မြူနတီတစ်ခုကိုဆွဲတင်လိုက်လို့ရှိရင်တက်သွားမယ်ဆိ
ကျွန်တော်နည်းနည်းလောက်ထပ်ပြီးဆွေးနွေးတာကအခုတစ်ခုဆိုရင်ကောင်းဝင်လမ်းပေါ်ကအရင်ကြည့်ရတာရဲ့အဲနောက်တစ်ခုကလူအများကြီးဝိုင်းပြောမှာဆိုလို့ကျွန်တော်ကအရင်ကြင်ကြင်ပြီးတော့ရတာတွေကကျွန်တော်တို့စီမှာတချို့ဟာတွေဒါပဲလွေရလာဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့တော့ industry ရဲ့မှာဆိုလို့ရှိရင်အခုဆိုအဟိုဒီမှာဟိုတယ်ဒိုစင်မှာပြောရဲခါမှာဆိုရင်ဒီ ဒီအတင်းကနေကြည့်နိုင်ပေတူရစ်စင်ပေဟိုတယ်ကတကယ်အလုပ်လုပ်တယ်ဟိုအကုန်သိပြီသားအဲဒါမျိုးကိုရဲတင်းတင်းလောက်တိုင်းခွင့်ပေးတယ်တချို့ရှိရ travel ကတည်းကစာရေးပုံမှာ record ဆိုတာဒီကပြုစုရကောင်းမှန်ပါတယ်ဒါကပါလုံးမှာstimulus package ကြီးတွေပို့သွားနေပြီတကပါလုံးမှာstimulus package ကထွက်လာနေပါပြီကျွန်တော်တို့အစီအမလဲ package ထွက်လာတယ်ဒါပေမဲ့ကျွန်တော်တို့နည်းနည်းလေးကြည့်ဖို့လိုတာကံကောင်းတာတစ်ခုက first aid လို့ပြောရမယ်ပထမဆုံးသူ့ရဲ့ origin ကပြန်ဆိုရင်ပြီးလာပါစပြီးတော့ market ထဲကိုစီစဉ်ပါဒါပေမဲ့ကျွန်တော်တို့မှန်တော့ပုံမှန်ထားဘူးဒါတော့ကြံကြံကန်သွားလို့ပေါ့ကြံကြံတစ်ပတ်ခံတာတော့မှာကြံပြီးပြီးချင်းဝေးစပြီးထုတ်နိုင်ကြတယ်ဒါ first ဟိုပါလေးဆိုတော့เนาะ batch လေးဆိုလို့ရှိရင်ပေါ့အဲ့တော့ဘယ်နိုင်ငံမှာမှဒီဒီကြေညာပြီး sales ရဲ့ဆန်ရဲ့ဒီမှာမထွက်လာမယ်ဆိုတာကျွန်တော်လည်းမတွေ့
short term plan mid term plan long term plan တွေပါတဲ့အခါမှာတချို့ plan တွေက December ကျော်မှာတချို့ plan တွေကနောက်နှစ်ခေတ်မှာပြန်ပါတယ်အဲ့တော့အဲ့ plan တွေကိုကျွန်တော်တို့လုပ်ငန်းတွေကစောင့်ပြီးစောင့်နိုင်ပါမလားအဲ့လောက်ထိရောအသက်ရှိပါမလားဆိုတဲ့ဟာလည်း challenge တစ်ခုဖြစ်လာတယ်ဒါလေးပဲကျွန်တော်တို့ process လုပ်ဆရာတွေ့ရပါတယ်ဟုတ်ဆရာကျေးဇူးတင်ပါတယ်ဆရာဟုတ်အဲ့တော့ဆရာဦးသက်လွင်တို့ပေါ့နော်ကျွန်တော်ထပ်ပြီးမေးကြည့်ချင်တာဆရာကိုလည်းလူတော်တော်များများဒီမေးခွန်းမေးလေးရှိမှာပါလက်ရှိခီးသွွားလုပ်ငန်းကျွန်တော်တို့အခြေအနေစိုးနေတယ်ပေါ့နော်မိခွန်းမထွက်တဲ့ခီးသွွားလုပ်ငန်းပေါ့တခြားလုပ်ငန်းအနေနဲ့လည်းသဘောတဘာဝမတူဘူးပေါ့နော်အဲ့တော့ဒီအခြေအနေမှာဆရာတို့ဘယ်လောက်ထိအခြေအနေကအဆိုးဆုံးကိုရောက်နေလဲပေါ့နော်ဘလို့ရင်ဆိုင်နေရလဲဆိုတာကိုလည်းဟိုသိရှင်အောင်ပြောပြပေးပါအောင်ဆရာဟုတ်โอเคကျွန်တော်တို့ဘာဘောကဘာမာတော့ဒီ tourism industry က75 million လောက်ဒီအလုပ်ကင်ချင်းချောက်ခံနေရတယ်လို့ကျွန်တော် UNWTO ပေါ့ World Tourism Organization ကဟိုက focus လုပ်ထားတယ်ပေါ့နော်အဲ့တော့အဲ regionalize ဆိုရင် Yangon ဟိုဒီကျွန်တော် Asia Pacific ပေါ့နော်ဒီ India တို့တရုတ်တို့တော့ဒီ Paris နဲ့ဒီ Southeast Asia ပါဝင်အဲ့ဒီမှာတင်ကျွန်တော်က49 million လောက်ဒါအလုပ်ကင်ချင်းချောင်းနိုင်တယ်ဟိုအလုပ်ပြုံနိုင်တယ်ပေါ့နော်ဒါနောက်ဒီ EU ခုတဲတွေပဲ10 million လောက်ရှိတယ်နောက်ကနေဒါနဲ့ US မှာဆိုရင်ဒါ7 million လောက်ရှိတယ်လို့သိရတယ်အဲ့တော့ကြန်တာတွေကတော့ဟို South America နဲ့ Middle East လို့ပါလို့ပေါ့နော်အဲနောက်ဒီ East Europe ပဲပေါ့အဲ့တော့ဒီမှာကျွန်တော်တို့ကဟိုပေါ့ဒီအလုပ်ကင်ချင်းချောက်ပြီဆိုတော့ဒါဟိုကျွန်တော်တို့ပြီးခဲ့တဲ့နှစ်လအတွင်းမှာတွေ့ကြည့်လိုက်တယ်တတိယဟို1 million လောက်အလုပ်ပြုံနေတယ်နော်ကျွန်တော်တို့အဲ့တော့မြန်မာနိုင်ငံမှာရောဘယ်လိုရှိလဲဆိုတာကိုကျွန်တော်တို့ပြန်သုံးသပ်ရင်ခုနဟိုဆရာဦးအောင်ဆိုတော့ပြောလို့ကျွန်တော်တို့ရှိမှာ data တွေဟိုဒီခုမှ impact assessment တွေလုပ်နေတော့ကျွန်တော်တို့ tourism sector မှာလည်းခုမှ task force ဖွဲ့ပြီးတော့မှဒါဘယ်ဥစားရှာမလို့ဘယ်ဟာစားမလဲဘယ် data ကိုယူအောင်လို့ဘယ် ညွှန်းကိုအင်ဒက်စ်ကိုကြည့်ရမလဲဆိုတာကိုကျွန်တော်တို့မှာဟိုဒီ crisis management မှာဟိုအရေးပေါ် first aid ကုသရတာလည်းတစ်ခုလို့ဆိုလို့တစ်ခုကလည်းဒီအတွက်ကိုရေရှည်ရက်တည်နိုင်မှုပဲမလုပ်နဲ့ဆိုတဲ့ဟာမျိုးလုပ်ပါတယ်အဲ့ခါမှာခုနဒီတာအရေးကြီးပါတယ်ဟိုဟိုတယ်ဆိုတာဖွင့်ပြီဆိုတာ ਨੇ ရှုံးနေပါမယ်လေအဲဟိုဘောတော့နှစ်ခန်းသုံးခန်းနဲ့လည်းလုပ်နေတာကျွန်တော်ဒီတော့ကတော့ရန်ကုန်မြို့မှာ Pullman ဆိုတဲ့ Five Star Hotel ကြီးတော့မှာနှစ်ခန်းဧည့်သည်နှစ်ယောက်လားသုံးယောက်လို့ရှိမှာသူက26ကိုလည်းမိလားသူဖွင့်ထားအဲဂျာတီယန်နဲ့အလားတူပဲပေါ့နော်ဟိုအဲ့လိုဟိုဟိုတလောကတွေ့သွားတယ် deposit တွေ့သွားတယ် part rate မှာတော့ဧည့်သည်50လောက်ရှိတယ်50လောက်ဆိုတော့မဆိုးသေးဘူးပေါ့ဟိုသူဟိုအရင်မရပြီမဲ့သူကလေပတ်နိုင်တယ်ဒါပေမဲ့ဒီကဝန်ထမ်းတွေက shift တွေနဲ့လာလို့ရတယ်ပြောရတယ်သူကလည်း risk ပေါ့အဲ့တော့ကျွန်တော်တို့ကဟိုလုံးဝကြီး shutdown တော့မဟုတ်ဘူးပဲနည်းနည်းလေးလေပတ်နေတယ်အသက်ညင်းညင်းလေးရှိနေချေတယ်ကျွန်တော်ကဒါဟိုပေါ့ကျွန်တော်ကဒီ ventilator နဲ့ကျွန်တော်တို့အသက် support အတွက်အခုချိန်မှာ injection လုပ်ရမယ် insulin ထိုးရတာပေါ့နော်အဲ့ဒီခါမှာခုနပြောတဲ့အဲ low added dose ကိုမရဘူးဆိုတာကျွန်တော်တို့ data တွေနဲ့ဆိုင်ပါဘာလို့ဆိုတော့ကျွန်တော်ဘလူတွေဘယ်လောက်ဒီဒုက္ခရောက်နေလဲဘယ်လောက်ဒီဟိုအလုံးအကန့်ချင်းချောက်ခံရရဆိုတော့မြန်မာပြည်နေတဲ့အစီအစဉ်ကြောက်ဆိုအဲ့တော့ကျွန်တော်တို့ဝန်ကြီးဌာနကတော့အခုတော့ task force ဖွဲ့ပြီးတာဒါတော့လုပ်နေပြီပဲကျွန်တော်တို့ခုနဒီဟိုပေါ့ soft loan package တွေဒီကျွန်တော်တို့တင်ထားတော့ဟိုဘာတွေတွေ့ရလဲဆိုတော့ဒါခုနမှန်ကန်တဲ့ data မဟုတ်တာတွေတွေ့ရဘာကြောင့်လဲဆိုတော့ကျွန်တော် SSB ပေါ့ SSB ကိုကျွန်တော်တို့သွားဆောင်တယ်ဟိုလစာ3သိန်းထက်မကျော်ပါဘူးဆိုပြီးတော့သူကအမှုရှိတယ်အဲ့တော့ကျွန်တော်တို့က3သိန်းပေါ်မှာပဲ ratio ကတွေ့တဲ့အခါကျွန်တော်တယောက်6000ပါโอเคだからအခုကြတော့လေအဲ့ဒီ3သိန်းနဲ့မပြောတဲ့လာစာပုံမှာပဲတွက်ချက်ပြီးတော့သူကပြန်ဟန်းတာလို့ပေးတာလို့ခုနလုပ်မယ်ဆိုတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီနေ့3သိန်းဆိုတဲ့လာစာတာမှန်ဟိုဟိုပေါ့ new hand lock ပဲကျွန်တော်ပေးရတဲ့လာစာဖြစ်တာ scale တွေပါတွေပေါ့နော်အဲ့ဒီခါမှာကျွန်တော်တို့တကယ် manager တွေပါတယ်ဆိုတော့အနည်းဆုံး10သိန်းချက်အဲပေးမှာပဲကျွန်တော်တောင်းတောင်းရဒီအောင်သွားပြီးတော့ဟိုကျွန်တော်ကဒီလောက်ပေးမှာပဲပြရမယ်ကျွန်တော်ကြေညာလိုက်ရင်လေခွန်အားလိုက်ပါနောက်ပြီးရင်အရင်တင်တဲ့ဟာတွေနဲ့လွဲနေရင်လည်းဒီလိုဖြစ်တော့ဒီမှာကျွန်တော်တို့ကစလွဲတော့အဲအဲ့တော့ဒီ system ကြီးတစ်ခုလုံးကိုကျွန်တော်တို့ကပြန်ပြီးတော့ zero setting ပြန်လုပ်ရတော့အခြေအနေဖြစ်သွားအဲဒီဒီဟိုပေါ့ post covid မှာပေါ့နော်ဘာလို့လဲ covid ကြောင့်ကျွန်တော်သင်ခန်းစာတွေလည်းအများကြီးရပါတယ်ခုန US တို့ဘာလို့ကြတော့သူက social security card မှာဟိုလစာဝင်နေရအားတော့ e-payment ဆိုတော့သူ့ရဲ့လစာလိမ်လို့လည်းမရဘူးခွန်လည်းလိမ်လို့မရဘူးဒါနဲ့ဖြတ်သွားတော့ရစရာရှိတဲ့အပြည့်သူကပေးလိုက်ဟုတ် digitalize ပဲအကုန်လုံးပြီးတော့တချင်းမဲ့ဒီဟိုအချိန်အဲတို့တွင်းတို့ကဆုံးဖြတ်ပေးတယ်ကျွန်တော်တို့ရှိကြတော့ခုနကပေါ့အဲ gap ဖြစ်တာရှိပါတယ်နောက်တစ်ခါတချို့ကလည်းခုနကတို့ဝန်ထမ်းလည်းဘာမှမရှိဘဲနဲ့ဒီပေါ့လူတွေအတားတွေပေါ့ဟိုကိုယ့်ရဲ့ property ကသိမ်းသန်းချီမကောက်တန်းတာတော့
British airline, Thai airline,
ကျွန်တော်တို့တက်တဲ့ပုံမှာဒီ Thailand Airline ကို Qatar Airline ကိုဒီလိုမျိုးသူတို့နဲ့ပတ်သက်တဲ့ကြီးညာတဲ့ထဲမှာဒီလိုမျိုးတွေဖတ်ရနိုင်မယ်ဆိုတော့တက်တဲ့လုံးဟောင်းမျောလိုက်ကြပြီ။ဟုတ်ကဲ့ဟိုပေါ့နော်တဘာပေါ့ကကျွန်တော်မြန်မာနိုင်ငံကြီးလိုက်ရင်ဒီလောက်ဒီတက်တဲ့ရှိတဲ့ကုမ္ပဏီဒီလောက်စထရောင်းဖြစ်တဲ့ကုမ္ပဏီဆိုတော့ဒီမှာမရှိတဲ့လောက်ရှားပါတယ်။အဲဒါပေမဲ့ဒ
ကျွန်တော်လိုက်စပန်မှာကျွန်တော်တကယ်ဒီလိုကြားခဲ့တဲ့ဟာရှိသလောက်ပဲဖြစ်ပါလိမ့်မယ်အဲ့တော့အခုအမြင်လိုက်တဲ့အခါမှာကျွန်တော်ရဲ့ဟာမှာတော့ကျွန်တော်ကမှတ်နေကျွန်တော်ရဲ့ဟိုကအင်ဒပ်စထရီလိုက်ကတော့ကျွန်တော်ကကုန်သွားမှာပဲအခုမှဝေးယူရေပေါ့ဝေးယူရေဆိုလို့ရှိရင်လည်းနေ့တူကအိမ်ကြီးတဲ့ကမှလူကြီးတဲ့ကမှစာမတောက်လို့မရဘူးနည်းနည်းဒါပေမဲ့အရင်ထက်အစားစားတာကျွန်တော်ထင်တယ
โอเคပါဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကျွန်တော်ဒီဆွေးနွေးပွဲရရအချိန်ရလည်းနည်းနည်းအကန့်အသတ်ရှိနေတော့ဆရာဟုတ်ဟိုနောက်ဆုံးပိတ်ပေါ့เนาะကျွန်တော်ဆွေးနွေးပွဲခေါင်းစဉ်လေးကချင်းဝေတွေတကယ်အလုပ်ဖြစ်နေပြီလားဆိုတော့ဟိုဆရာဦးသက်တို့နဲ့ပေါ့ကျွန်တော်နောက်ဆုံးပိတ်ဒီခေါင်းစဉ်လေးနဲ့ဘာရောညှိထွေးမယ်ဆရာဆွေးနွေးချက်လေးနဲ့နှုတ်ဆက်ပေးပါဦးဆရာ โอเคဟိုချင်းဝေတွေတကယ်လုပ်ဖြစ်သလားဆိုတော့ဘလုပ်ဖြစ်တဲ့လူကတော့ဖြစ်ပါတယ်ဟိုဒီနေရာမှာကျွန်တော်တို့က we are on the same boat ဆိုတော့ လေရဲစီးသွားတဲ့အချိန်မှာကျွန်တော်ကအဲဟိုဘာပြောလဲဒီကိုရေတမုတ်ဆန်တဆုတ်သမီးတဆုတ်ကရတာကိုတွေ့တာဆပိုင်တယ်ဒီဟိုပင်လယ်ပြင်မှာဆိုရင်ကျွန်တော်တို့အားလုံးကအဲဆပိုင်ပဲဖြစ်ဖို့အတွက်ကပုံပုံကိုဖြစ်ဖြစ်ဖို့တို့ပါ
ဖြစ်ဖြစ်တဲ့လူပဲနောက်ဆုံးတက်ရှင်ကြတယ်ပါပါเนาะအဲ့ဒီဝတက်ရှင်ကြဖို့အတွက်လည်းဖြစ်ဖြစ်အောင်ရှိတာလေးတွေကိုဒီကစမ်းစားမယ်ဟိုညဝေစားမယ်ဆိုရင်ကျွန်တော်တို့ကရေးရှိဒီ ညညညရှိပဲဆိုရင်တော့ကောင်းပါတယ်เนาะဟိုသူများနိုင်ငံတွေမှာလဲကျွန်တော်တို့ကြည့်မယ်ဆိုရင်ဒါကဟိုဗီယက်နမ်တို့ဘရောမှာဆိုတဲ့ဒါကျွန်တော်ဟိုအများကြီးပြောပါတယ်ဟိုသူနောက်ဆက်တထောင်ရတဲ့လူပါမျိုးရောအခြေခံလူမဲ့200ပဲယူမယ်ဆိုရင်200ပဲဟိုကဒီလိုက်တော့အဲ200နဲ့မှစားလို့မဲ့လူပါလဲဒီတစ်ချက်လျှော့ရင်သူ့အတွက်ဟိုဘလို့မှမရတည်နိုင်တော့ဘူးအားလုံးတာပြီးမဲ့ဗရန်နဲ့သွားတဲ့ဟိုစီး
เออเตยอมุเลมตัวบ่เอฟเฟคเต็มไม่ผิดหรอกดีซุงก็เลยซีโร่สรแล้วตัวอีมาอะคู่เฉยๆเนี่ยตัวละแกโหชีดันยောက်มาเนาะโหตะยุบเลยตัวอยู่เปลี่ยนตัวออกมาอ่ะไอ้เฉยมาเราก็อะคู่มาฟาสต์เวฟีเซคันด์เวฟก็ไปแล้วลาเลยไอ้เฉยมาเราก็อะคู่น่ะดีโหเปลี่ยนเนาะบีเลนเดียสรอะ ကျွန်တော်ရှိတာဒီကျွန်တော်စပိုက်ဖြစ်နေတယ်ကျွန်တော်ညောက်လိုက်ပါပြီးွားရင်တော့လည်းထောက်ပံ့နေလဲဆက်ရအောင်ပါဟိုပါပါဘာပြောလဲကိုကိုညီညွတ်လေးနဲ့စိတ်ရှိလေးနဲ့တွားမယ်ဆိုတော့ချင်းအဲတခုရောက်နေကျွန်တော်အားလုံးကဟိုစင်ပြေသွားကြမယ်လို့ယူကြည့်ပါတယ်လောလောဆယ်တော့ကျွန်တော်ကခံစစ်ချေဖြစ်နေကြောင်းဒီချိန်မှာကျွန်တော်ကဟိုကိုခွာစစ်မဖြစ်အောင်ကိုစီးကြိုးသွားအောင်ကိုကိုကဒါဟိုဆက် lockdown လောက်အောင်ဆက်ဘိုဒီဝိတ်လုပ်နေရမယ်အခုကျွန်တော်ဈေးဖုန်းကာလဆိုတာလည်း15 extendable ဖြစ်နိုင်ပါတယ်သူများနိုင်ငံကတော့ဒီဒေလာကုန်ကြီးဟိုမလေးရှားဆိုတဲ့တလား extend လုပ်ပြီးတော့ဒီချိန်လေးကိုတော့အတိအကျပါတယ်သူရှိတာလုံးချရင်းနဲ့လည်းကျွန်တော်တို့ဒါမဲ့ second wave တွေကျွန်တော်လည်းကျွန်တော်ပြင်ဆိုင်နိုင်ဖို့ဖြစ်ဖြစ်ပို့လို့ပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ခုနဒီမှာနိုင်ငံမှာအခြေအနေအများကြီးရှိပါတယ်ကျွန်တော်တို့ခုနစာရေးရေးခါဘူးဆရာမလို့ပါဘူးကျွန်တော်နိုင်ငံထဲမှာလည်းကျွန်တော်ထုတ်လို့ရပါတယ်အဲ့တော့ခုချိန်မှာဒီကြီးငွေရတာပဲအတိုင်းအတာဘူးဒီကျွန်တော် survival ထောက်ပံ့ပေးတယ်လို့ကျွန်တော်တို့ခုချိန်မှာအသုံးချွဲလျှော့ဆိုရနေရာမှာလည်းဟိုကိုရှိတဲ့အနေအထားတွေကကိုကြည့်လေးသုံးတတ်တဲ့အခြေအနေတွေကျွန်တော်ရပါပြီ။ကိုဗစ်ရဲ့ကြိုးကျဆူပေါ့။ဒါပေမဲ့ခုချိန်မှာ လျှော့ပြက်ကအဲဖြစ်ဖို့လဲကျွန်တော်တို့အားလုံးရဲ့ပူပေါင်းမှုတွေဟိုစီးလုံးညီညွတ်မှုတွေလုပ်ပါတယ်။เนาะဒါဆိုရင်တော့ကျွန်တော်တို့ကဒီအရာလည်းဒီအတီးတုံးကခင်ဝေးပြီးတော့အားလုံးကဒီကျွန်တော်တို့ကကောင်းမွန်တဲ့အနာဂတ်တွေအများကြီးကျွန်တော်တို့ပြောနေပါတယ်။စုတဲ့စုတောင်းပါ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်ဆရာဦးအောင်စိုးတာလဲကျွန်တော်တို့နောက်ဆုံးသတင်းစကားလေးပေါ့
ဆိုတာကဟိုတော့ဒါဒီဆီဆီအမ်တို့ကပြောလို့ရပါတယ်အဲ့တော့ဒီအမှုဆောင်တွေကဝန်ထမ်းတွေပေါ့ဒီအစိုးရတွေနဲ့ဟာမိုနိုက်ရှင်အောင်အရင်လိုရပါတယ်အရင်လဲတကယ်ဆိုရင်ဒီအကုန်လုံးကဒီကိုဗစ်ဖြစ်တဲ့အခါမှာနိုင်ငံတော်ကကိုကျင်ရတယ်ပြင်မထွက်ရဘူးအဲ့ဒါနိုင်ငံလုံးလုပ်ငန်းကိုကိတာခဏခဏနားထားကြည့်ရလို့ကမဲ့ဆိုပေမဲ့ဒီချင်းတွေကအကုန်လုံးကပူလောင်နေတဲ့ချင်းဖြစ်တယ်
ဒီအမှုဆောင်တွေဒီဝန်ထမ်းတွေဒီဆိုရောက်ဝန်ထမ်းတွေအများကြီးဒီအားထည့်ပြီးတော့ဒီနေ့ဒီချိန်ထိကြံတဲ့ဒီအမှုဆောင်တွေဆိုလို့ရှိရင်ကြံတဲ့ဒီလုံးရောဒီ document တွေစစ်ဆေးတဲ့ကိစ္စတွေနောက်ဒီအချင်းချင်း form တွေလုပ်တဲ့ဟာတွေဒါတွေအကုန်လုံးကိုဟိုကြံတဲ့ဒီလုံးတွေမကအောင်သူများပြင်ထားတဲ့ဒီ အဲ့လဲနေလာပြီးလို့ပါလဲဆိုတဲ့အခါမှာဟိုအပီးရတယ်ဆိုတဲ့အခါမှာဝီနီရဲ့ရုံးတွေကိုအကုန်လုံးပြစ်ပြီးတော့အကုန်လုံးပါကြရတယ်ပေါ့နော်အဲ industry ဒါကဂျူနက်စီစီအိုင်တွေမကပါဘူး industry မှာရှိနေတဲ့ industry ကုစားပြုပေးတွေအကုန်လုံးကဒီလိုပဲလုပ်ကြရပါတယ်အဲ့တော့ကျွန်တော်ဘက်ကတော့
ဟိုဒီဘက်မှာကျွန်တော်တို့အကုန်လုံးက effective ဖြစ်ရလားလို့ဒီကောင်းနေပါ။ဖြစ်တယ်လို့ခံယူလဲဖြစ်တယ်ပေါ့ဒါကိုကိုယ်ကျင့်တတ်မှုအတိုင်းသာရမရလို့ဖြစ်ဖို့ဆိုရင်လည်းကျွန်တော်ကဟိုဖြစ်ပါလို့အတင်းကျွန်တော်တို့ဟိုလိုက်ပြောတာဟိုတိုင်ခဲ့ပါလိမ့်မယ်။ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့တကယ်လို့ခုနပြောတဲ့ဟာတွေကအမှန်ကန်ပါပဲ။ကျွန်တော်တို့တကယ်ကျင်ဟာဒီဒါပထမဆုံးထုတ
ဒါကတော့ 70 TV ရဲ့အစိုးရရဲ့ချင်းငွေတွေတကယ်အလုပ်ဖြစ်ပြီလားဆိုတဲ့စွန့်နှိမ့်မှုပဲဖြစ်ပါတယ်။ 70 TV ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။